leader season နဲ့ပြီးတော့မှပြန်လဲကြိုဆိုပါရစေအဲ့တော့ဒီ thought leader season မှာဖြိုးနဲ့တူတူလူငယ်အားလုံးအတွက်ဆွေးနွေးပေးမယ်ပုဂ္ဂိုလ်ကတော့ဒါဖြိုးတို့ကိုယ်တိုင်ပေါ့နော်ငယ်လေးတွေကဆရာရဲ့စာတွေဆရာရဲ့ဟောပြောပွဲဗီဒီယိုတွေနဲ့ကြည့်ပြလာရပါတယ်ပြီးရင်ဖြိုးတွေမဟုတ်ဘူးဖြိုးရဲ့အဖေဖြိုးရဲ့အဖွား generation 30လောက်ပေါ့နော်အားလုံးပဲဆရာရဲ့စာပေဝုဒ္ဓတွေနဲ့ကြည့်ပြလာတဲ့ဆရာတယောက်ဖြစ်ပါတယ်အဲ့တော့ဆရာကိုလည်းဖြိုးကဆက်သွယ်ဖို့ရှာအတွက်လူတွေတစ်စင်းပြီးတစ်စင်းပေါ့နော်အရန်စူးစမ်းထားပါတယ်ဒါကြောင့်မလို့ဒီနေ့အစီအစဉ်ရပေါ့နော်အရန်ကို special ဖြစ်ပါတယ်အဲ့တော့ဒီနေ့ဘယ်သူဖြစ်မလဲဆိုတာကိုအားလုံးပဲကြည့်လိုက်ပါတော့ရှင်ဆရာ welcome ပါရှင်မင်္ဂလာပါအားလုံးမင်္ဂလာပါဗျမင်္ဂလာပါဟုတ်ကဲ့ပါဒီ live မှာဆရာရဲ့ပေါ့နော်ဦးဖုန်း philosophy တွေကိုဆရာရဲ့ philosophy တွေကိုမျှဝေရုံနဲ့မကဘူးဆရာ entertainment တွေလည်းတချင်းတွေလည်းစုံပြမှာဖြစ်ပါတယ်ဒါကြောင့်မလို့ခဏနေကြရင်ဆရာတချင်းစားဆိုတော့မှာပေါ့နော်ပြီးရင်အဆုံးမှာလည်းအများကြီးပဲဖြိုးတွေပြင်ဆင်ထားပါတယ်โอเคအဲ့တော့ဆရာအခုပထမဆုံးမေးခွန်းအနေနဲ့တမီးကမေးချင်တာပေါ့နော်အခု quarantine လုပ်နေတဲ့အချိန်မှာဆရာကလူငယ်တွေကိုဒီအချိန်ကိုပေါ့နော်ဒီတိုင်းပဲဖြိုးနေမဲ့အစားဆရာရဲ့ခံယူချက်လေးတစ်ခုကိုတမီးနဲ့ဖုန်းပြောတဲ့အချိန်မှာပြောလိုက်တဲ့ဥစ္စာလေးကိုတခြားသူတွေနဲ့အားလုံးကိုဆွေးနွေးစေချင်ပါတယ်ဆရာအခုအချိန်မှာဘယ်လိုမျိုးနေထိုင်တဲ့လဲပေါ့နော်ကျောင်းနေပိတ်တာကျောင်းနေဖွင့်တာအချိန်နေပိုတာအချိန်နေရှားတာအရေးမကြီးဘူးလူဟာအချိန်တိုင်းသင်ယူရမယ်သင်ယူမှုမှာအကောင်းဆုံးကတော့ကိုယ်ဝါသနာပါတာသင်ယူရမယ် quarantine ဖြစ်နေတဲ့အချိန်ကို covid ဖြစ်နေတဲ့အချိန်အိမ်မှာနေရမှာတခုခုကိုသင်ယူမှာပေါ့ဆရာကတော့ငါကတော့ဒီအချိန်မှာဘာလို့လဲကိုယ်ဝါသနာပါတာတွေကိုသင်ယူတယ်ဟုတ်ကဲ့ဆရာစာဖတ်မယ်စာရေးမယ်တချင်းဆိုမယ်ဂီတတီးမယ်ကိုယ်စိတ်ကိုခွန်အားဖြစ်စေတဲ့စာတွေလေ့လာမယ်ပေါ့ဟုတ်ကဲ့ဆရာအဲ့ကြတော့ဒါလူငယ်တွေကလည်းအခုကနော်ကန်ကောင်းတာနော်ဆရာကဲဆိုပြန်ပြီးသားချင်းတခြားစဉ်းစားကြည့်လို့ရှိရင်အိမ်မှာနေရတယ်ဆိုတာကလေးတော့သိချင်မှသိမှာပေါ့အသက်ကြီးတဲ့အခါအိမ်မှာနေရတာလည်းအပြင်သွားရတာများတယ်ဟုတ်ကဲ့ဆရာအဲ့တော့အိမ်မှာနေရတာဆရာဖို့တော့ဆုလက်ပဲစာတော့ကတော့ကလေးဘဝတော့အိမ်မှာနေရတာပေါ့အရွယ်လေးရောက်ပြီးစီးပွားရှာတဲ့အိမ်သိက်ကလည်းမရှိဘူးအခုမှအိမ်မှာဒီလိုအေးစင်းနေရတာဆရာဖို့တော့ဆုလက်တစ်ခုပဲအိမ်အကြောင်းလည်းပိုတည်တယ်နှွေးထွေးမှုလည်းပိုရတယ်စာတွေလည်းပိုဖတ်ဖြစ်တယ်ဒါကြောင့်မလို့ဒီ quarantine ကိုဟိုမဖြစ်ဘူး quarantine ကိုဆရာတော့စိတ်ဓာတ်မကြဘူးဟုတ်ကဲ့အဲ့အဖြိုးလဲတူတူပဲပေါ့နော်ဒါလူငယ်တွေကိုလည်းဖြိုးတို့ဒီစီစဉ်ကနေဆိုရင်ပေါ့နော် quarantine မှာကျွန်တော်တို့အစိမ့်မြင့်နေစရာမလိုဘူးဒီဟာကိုဆရာပြောသလိုပဲအခွင့်အရေးတစ်ခုအနေနဲ့ကိုယ့်အတွက်အကောင်းဆုံးအသုံးချမယ်ဆိုရင်ကျွန်တော်တို့ကခါတိုင်းမရတဲ့ပေါ့နော်အိမ်မှာနေခွင့်မရတဲ့ဥစ္စာကိုအကောင်းဆုံးပဲအိမ်ရမိသားစုနဲ့တကောင်းကိုဖြတ်တန်းလို့ရတာပေါ့နော်ဆရာအဲ့ဆိုရင်ဆရာအနေနဲ့ရောအခုတလုံးမှာစာရေးပြတဲ့ဆိုဆရာစာအုပ်တစ်ထွက်ဖို့ရှာရှိလားဆရာရှိတယ်စာအုပ်တွေကစိတ်ကူးတဲ့ဟာတွေအကုန်လုံးချရတာ3မျိုးလောက်ရှိတယ်3မျိုးလောက်ရှိတယ်ဟုတ်ကဲ့3မျိုးလောက်နော်စာသင်ခန်းထဲကကလေးတွေအနေနဲ့သူတို့အားကြတဲ့လူတွေရှိတာပေါ့ဟုတ်ကဲ့ဆရာဥပမာသမီးရဲ့ဒီနေ့ Michael Faraday အကြောင်းကိုဆရာဖတ်တယ်ပေါ့နော် Michael Faraday ကသူ9နှစ်မှာကျောင်းနေတယ်ပေါ့73နှစ်မှာသူ့အိမ်ကကျောင်းထုတ်လိုက်တယ်ပတ်စံမတတ်နိုင်ဘူးကျောင်းထွက်ပြီမဲ့တင်ယူမှုရပ်တန့်မသွားဘူးလောကကြီးမှာကျောင်းနေခြင်းမနေခြင်းနဲ့တင်ယူမှုဆိုတဲ့စိတ်ဓာတ်ကပို့ပြီးအရေးကြီးတယ်အဲ့ဒီမှာသူ့ရင်ထဲမှာအားကြတဲ့သူရှိတယ်သူ့ရဲ့အရင်ကြော်ကြားတဲ့သိပ္ပံပညာရှင်ဒေဗီကိုသူကအားကြတယ်ဒေဗီရှိကိုသူကစာရေးတယ်စာနဲ့ဆက်တယ်လူတော်များများတို့ကြော်ကြားတဲ့သူတွေဆိုကြောက်ရွံ့တာပေါ့သူခက်တီပဲစာရေးတော့နောက်ဆုံးသူ့ရှိမှာအလုပ်ရတယ်အဲ့ဒေဗီနဲ့ဆက်တယ်ကိုသူသိတာလေကျောင်းထွက်ပြီးတဲ့ခါမှာသူကဒီစာအုပ်ဆိုင်ဒီဇိုင်မှာအလုပ်လုပ်တာပေါ့နော်စာအုပ်ဆိုင်မှာအလုပ်လုပ်တော့သူစာတွေအများကြီးဖတ်ခွင့်ရတယ်နေ့စဉ်နဲ့အများစာဖတ်နေတာသင်ယူတာပဲဒီလိုနည်းနဲ့ဒီနေ့ငါတို့တွေသုံးရတဲ့ပေါ့နော်ဒီပေါ့ electric motor လေနော်ဒီပေါ့ motor လေပတ်တာပေါ့နော်ဒါကိုသူအရင်စပြီးတည်တော့ဒုက္ခဘာကြီးရဲ့နော်လူနေမှုဘဝတွေပြောင်းလဲဆိုတာဒါ Michael Faraday ပဲဟိုလွန်ခဲ့တဲ့နှစ်ပေါင်း200ကျော်300ဝန်းကျင်ပေါ့ပြောချင်တာလူငယ်တွေကိုပေါ့လေမိဘချွတ်တဲ့ပြီနဲ့အားမငယ်စေချင်ဘူးဒါတွေကိုစာအုပ်ထဲမှာရှိတယ်အများအပြားတို့တွေလေးစားအားကြတဲ့သူတွေရဲ့ biography ပေါ့ကိုရေးတွေဘဝတွေဖတ်ကြည့်လို့ရှိရင်တို့ကိုစိတ်ခေါ်ပါရဆရာအဲ့လိုလူငယ်တွေအဲ့လိုမျိုးအစာအုပ်တော့ရေးနေတယ်ဟုတ်ကဲ့ဆရာစိတ်ဝင်စားဖို့ကောင်းတယ်ဆရာအဲ့တော့ဆရာကအခုတလောမှာတချင်းတွေလည်းရေးပြတယ်ဆိုပြတယ်ဆိုတော့တမီးတို့တွေတခြားမေးခွန်းတွေမဆွေးနွေးခင်မှာလူငယ်တွေအတွက်တချင်းတစ်ပုတ်လောက်နဲ့စလိုက်ကြရအောင်ပေါ့နော်ခါတိုင်းဆိုတမီးတို့က heavy question တွေပြောကြတယ်ဒါပေမဲ့အဲ့ဒါတွေလည်းပြောမှာပါဆိုအားလုံးပဲဒီနေ့တော့လီတာကိုနားထောင်နေတဲ့သူတွေအတွက်ဆရာကတချင်းတစ်ပုတ်လောက်နဲ့
အားလုံးကိုshare လုပ်မယ်လို့ထင်ပါတယ်ဆရာတချင်းဆိုတော့ဟိုလိုပေါ့လေအချစ်တချင်းတွေပါလေဆိုခြင်းဟုတ်ကဲ့ဆရာတို့ရေဆယ်ရန်ဆိုတော့1989 88ပေါ့နော်ဒါက89မှာဆယ်ရန်ဖြည့်တယ်ကြာ88မှာဆယ်ရန်အဲ့တော့ပြင်းဦးလေအထက်ကတက်မှာပေါ့ဂတတိရနေပြီပေါ့အဲ့တော့အကြောင်းပြင်းဦးလေဆိုတော့သမီးရဲ့ဘာသာပေါင်းစုံမျိုးပေါင်းစုံရှိတာပေါ့နော်စက်တငယ်ချင်းတွေမှာဒီခရစ်ယာန်တွေရှိတယ်ကောရခါတွေရှိတယ်ဟိန္ဒူတွေရှိတယ်အစ္စလာမ်တွေရှိတယ်ရှမ်းတွေရှိတယ်ချင်းတွေရှိတယ်ကချင်တွေရှိတယ်ပြင်းဦးလေမှာလူဆုံတာပေါ့အဲ့တော့ဂတတိတီးကြတယ်ပေါ့အဲ့တော့တကယ်ချင်းတယောက်တင်ပေးတဲ့တချင်းဆရာထင်ပါတယ်ဒါစိတ်ခွန်အားဖြည့်တဲ့တခြင်းလေးတစ်ပုဒ်ပဲဟုတ်ကဲ့ဆရာသူဆိုပြတဲ့တခြင်းရေးသူတော့မသိဘူးပေါ့ဟုတ်ကဲ့ဆရာဆရာစိတ်ထဲမှာဒီတခြင်းကဆရာကိုခွန်အားဖြစ်စေဟုတ်ကဲ့ဆရာဟုတ်အဲ့ဒီဒီတခြင်းရဲ့အဓိပ္ပာယ်ကဘဝကိုအဓိပ္ပာယ်ဖွင့်ထားတာဟုတ်ကဲ့ဆရာဘဝမှာအဓိပ္ပာယ်12ခုရှိတယ်အဲ့ဒါကဘဝဆိုတာသူ challenge တဲ့သမီးစိန်ခေါ်ခြင်းပဲတဲ့စိန်ခေါ်ရင်ငုတ်တုတ်ထိုင်နေတဲ့ပြည့်တွေ့ဘဝဆိုတာ fighting တိုက်ပွဲပဲတိုက်ပွဲဆိုလို့ရှိရင်ရင်ဆိုင်လိုက်တယ်ကလေးဘဝဆိုတာဝမ်းနေခြင်းနဲ့ကြုံပြီးဝမ်းနေလို့ရှိရင်ကြော်လွှားလိုက်ပေါ့ဘဝဆိုတာသင်္ချာပု္ပ္ပာလို့ပဲအဖြေရှာရမယ်အစရှိတဲ့ဘဝရဲ့အတိတ်ပဲ12ခုတကယ်ကြီးလမ်းဘေးအုပ်ကုန်းပေါ်မှာဒီချင်းလေးတီးတော့ကြိုက်လို့သူ့ရှိရနေပြီးတော့ဆရာဒါလေးတက်ထားတာကြာပြီဒီချင်းဆိုလို့ရှိရင်ဒါနှစ်ပေါင်း40 50လောက်ရှိပြီပေါ့လူငယ်တော့မကြားဘူးလောက်တော့ဆိုပြမလားဟုတ်ကဲ့ဆရာဆိုပြပါရှင်ဆရာအမြဲတမ်းဟောပြောပွဲတွေမှာတခြင်းဆိုတာကိုကြည့်ပြီးတော့မှအမြဲတမ်းပဲအားကြနေဆွဲဆုံးကျွမ်းလို့လေဆရာတို့ကဘဝဆိုဒီမှာဝေါဝေါဘဝဆိုဒီမှာဝေါဝေါအများသူကအတိုင်းပဲနေထိုင်ငါတော့ရှင်လောကလည်းမှာဘဝဆိုတာစိန်ခေါ်ခြင်းပဲပြည့်ထွေးလိုက်ပါတိုက်ပွဲပါပဲရင်ဆိုင်လိုက်ပါဝမ်းနေစရာပဲကြော်လွှားလိုက်ပါဒုက္ခလိုပဲအပြေရှာလိုက်ပါဝေါwas whoa whoa ya tai ba ni tai nga ta shin loka le ma wa so ra pyo shwin chin be we mya lai ba khwe yi tu be yu mi lai ba chi sa la be kan sa lai ba chi de boကျေးဇူးများတင်ပါတယ်အဲ့တော့ဒီ program မှာအားလုံးကိုခုလိုမျိုးချက်ချင်းပဲလာရောပေးရတဲ့ကျေးဇူးပါနောက်ထပ်တဲ့တချင်းတွေတောင်းဆိုဖို့ရှိပါသေးတယ်ဆရာကိုအဲ့တော့ဆရာတချင်းဆိုတတ်တာအဲ့လိုမျိုးဂီတာတီးတတ်တာကြတော့ဆရာဘယ်ကနေစရလဲဆရာအဲ့တော့ဟောပြောပွဲမှာဆိုတဲ့ဆရာတကယ်ချင်းတွေကြောင်းပါပဲဟုတ်ကဲ့ကြောင်းတက်တော့တကယ်ချင်းတွေကဂီတာတီးရဲ့တကယ်ချင်းတွေရှိတယ်ဟုတ်ကဲ့ဆရာသူတို့ရှင်ဂီတာလေးမြော်ကြည့်ရင်းနဲ့တီးရတာပေါ့တို့ငယ်တော့ဂီတာတွေပါလေအရောက်ဝယ်မပေးနိုင်ဘူးဟုတ်ကဲ့တကယ်ဂီတာရှိတဲ့တကယ်ချင်းနဲ့ခင်အောင်ပေါင်းပြီးတော့သူဆိုတဲ့မြတ်နားထောင်ပေါ့ဟဲ့3 4 5ဘူးသူကပြီးမှကိုယ်နဲ့တပုတ်လေးတီးတပုတ်လေးဆိုပေါ့အဲ့လိုနဲ့ဒါကြောင်းသားပေါ့အဲ့လိုပဲနေရတာပေါ့တမီးဟုတ်ကဲ့ဆရာဟုတ်အဲ့တော့ဆရာတမီးကပြူလင်ဟုတ်ပြောပါရှင်ပြူလင်ရဲ့တဘာဝနဲ့လည်းဆိုင်တာပေါ့ပြူလင်အေးတယ်လူရှင်းတယ်ဆိုလမ်းဘေးမှာဂီတာတီးတဲ့လူတွေများတယ်အဲ့ဒါကြောင့်ဆရာဂီတာတီးတက်လာထင်တာပဲဟုတ်ကဲ့ဆရာအဲ့ဒါလေတမီးတို့လေဒီလန်ဒန်မှာဆိုရင်လည်းပေါ့နော်ဒါဆရာပြောတဲ့ဟာနဲ့ဆက်သွားလို့ပါဒီတကယ်ကိုကဘာကျော်ဆိုတော်တွေဆိုရင်အဲ့လိုမျိုးအေးတဲ့နေရာမှာပေါ့နော်တို့ကအပြင်ထွက်လို့တိတ်ပြီးတော့မှတခြား activity လုပ်လို့မရတဲ့အတွက်ဒီလန်ဒန်မျိုးလိုမျိုးအင်္ဂလန်လိုမျိုးနေရာမှာဆိုရင်အဲ့လိုအဆိုတော်တွေပို့ပြီးတော့မှတို့ထွက်တယ်ဆိုပြီးတော့လည်းကျွန်တော်စာတစ်ခုမှဖတ်ရတယ်ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ဆရာဗာလေးပြောချင်သေးလဲဆရာဒီတချင်းရဲ့သဘောတော့တပည့်ရဲ့သူကစိတ်ကွန်မြူတာပဲဟုတ်ကဲ့ဆရာစိတ်ကွန်မြူတဲ့အခါမှာတယောက်တည်းကွန်မြူတာရှိတယ်အပေါင်းအသင်းတွေနဲ့တွေ့မှကွန်မြူတာမျိုးရှိတယ်ပေါ့လူကတော့လေလူတယောက်ဖြစ်လာပြီဆိုရင်ငှက်ကလေးတော့တချင်းဆိုတာတည်းတမီးရဲ့လူကတော့တခုအနုပညာနဲ့ပတ်သက်ပြီးစိတ်ဝင်စားတဲ့
မဖန်တီးနိုင်တယ်ဆိုလို့ရှိရင်ဆရာတို့လူဖြစ်ရတဲ့နဲ့ထင်တာပဲဟုတ်တယ်ဆရာဟုတ်လူဖြစ်လာရင်ဆရာခံယူချက်ပေါ့နော်လူဖြစ်လာရင်တစ်ခုခုကိုဖန်တီးရမယ်ဥပမာသမီးရဲ့အိမ်တော်ကြတယ်ဆိုသားသမီးတွေမျိုးရတာဖန်တီးမှုတစ်ခုပေါ့သမီးရဲ့ဒီလိုပဲအဲ့ဒီလိုမဟုတ်ဘူးဆိုရင်လေလူတယောက်ဖြစ်လာရင်စာလေးတစ်ပုဒ်ကြပြလေးတစ်ပုဒ်တခြင်းလေးတစ်ပုဒ်တစ်ခုခုပေါ့လောကကြီးတွေဖန်တီးခဲ့ရတယ်ဒါဆရာခံယူချက်ပဲဆရာကငယ်လေးကလေးအဲ့စာရေးတာစာဖတ်တာဝါသနာပါတာအဲ့ဒီရွေချက်မျိုးရှိတယ်ငယ်တော့ဘယ်သူတွေအားကြလဲလို့မေးလို့ရှိရင်ကိုအားကြတာတွေကဖန်တီးတဲ့သူတွေကြီးပဲကလေးပေါ်တော့ inventor လို့ခေါ်တာပေါ့နော်သိပ္ပံနဲ့ပတ်သက်တဲ့တီထွင်သူတွေပေါ့အရွယ်ရောက်လာတော့အဲ့ဒီတည်းနည်းနည်းလေးစိတ်ကူးလေးပိုရင်တာပေါ့စာပေနဲ့ပတ်သက်တာလေးကိုဖန်တီးခဲ့ခြင်းကိုယ်နာမည်ရမရအခုဆရာတို့ပြောတဲ့စကားပုံတွေကလူတယောက်တီထွင်ခဲ့တာပဲလေအဲ့လိုလေးတစ်ခုလောကကြီးမှာဖြစ်စေခဲ့ခြင်းအဲ့စတာမျိုးကတော့အရွယ်ရောက်တဲ့အချိန်ပေါ့အသက်16 19မှာစဖြစ်တာပဲဟုတ်ကဲ့ဆရာဟုတ်ကဲ့အရေးကြီးပါတယ်အခုခေတ်ကဘာလို့လဲဆိုတော့တမီးတို့က consume ဆိုရဲပေါ့နော် consumerism ကိုအားပေးနေတဲ့ခေတ်ကြီးမှာကိုကဖန်တီးရမယ်ဆိုရယ်စိတ်ကဆရာလူငယ်တွေမှာရှိဖို့အရင်ရေးကြည့်ရနော်ဆရာဟုတ်တယ်လူတယောက်ဖြစ်လာရင်တမီးလူမာလေး critical thinking ရှိရမယ်တမီး critical thinking ပေါ့နော်အရာရာကိုဖန်တီးတတ်တဲ့အတွေးအခေါ်ရှိရဥပမာတမီးရဲ့ကလေးတယောက်ကစာသင်ခန်းထဲမှာမေးတယ်ပေါ့ဟိုသူကလည်းတို့တန်းလေးကဟိုတော့ပေါ့ဒီခေတ်ပညာရေးတော့မရှိတော့ဘူးဥပမာ9နဲ့3နဲ့ပေါင်းရင်3ကိုစိတ်ထဲမှာမှတ်မလား9ကိုစိတ်ထဲမှာမှတ်မလား9ဖြစ်ကြည့်စမ်းပါ9ကိုစိတ်ထဲမှာမှတ်ပါဆရာ9ကိုစိတ်ထဲမှာမှတ်လို့3ချောင်းထောင်ဆိုရင်9ပြီးရင်6ခွန်8ကို10အကြာကြီးဖြစ်ရမှာပေါ့တမီးအဲ့သူက3ကိုစိတ်ထဲမှာပြီးကြီးတဲ့ကဏ္ဍကိုထောင်ရင်မကောင်းဘူးလားငယ်တဲ့ကဏ္ဍကိုစိတ်ထဲမှာမှတ်ကြီးတဲ့ကဏ္ဍကိုဆိုလို့ရှိရင်ပုံမြင်တာမပေါက်ရတာကလေးတွေကိုပြလိုက်မယ်9နဲ့3နဲ့ပေါင်းဘယ်သူစိတ်ထဲမှာမှတ်မလဲလို့မေးလိုက်လို့ရှိရင်အတွေး critical thinking ကောင်းတဲ့သူကစိတ်ထဲမှာသူကနော်သူကနဲတာမှတ်မှာပေါ့နော်3ကိုစိတ်ထဲမှာမှတ်လက်5ချောင်းထောင်9ပြီးတော့6ခေါ်8ပုံမြင်တာပေါ့တမီးဥပမာတမီး9နဲ့1နဲ့ပေါင်းမယ်ဆိုဘယ်သူစိတ်ထဲမှာမှတ်တဲ့လဲ9နဲ့1နဲ့ပေါင်းရင်ဆရာကတမီးတို့လူအများကြီးရှိမှဆက်ခွဲတော့မယ်တင်ချင်တယ်ကိုနဲ့တင်းနဲ့ပေါင်းနေဆိုရင်ဆရာတမီးခဏမှတွေးလိုက်တာကြတော့โอเคကိုကိုမှတ်တယ်ဆိုရင်တစ်ကိုပေါင်းလိုက်ရုံပဲဆိုတော့တစ်ပဲဆို30ပြည့်သွားပြီပေါ့အေးပေါ့ကိုစိတ်ထဲမှာမှလက်တစ်ချောင်းထောင်ပေါ့အေးပေါ့များတော့စိတ်ထဲမှာမှနဲတော့လက်ထောင်ရင်ပိုကောင်းတာပေါ့ဟုတ်အဲ့လိုတွေးရကလေးရှိမယ်တချို့ကျတော့တစ်ကိုစိတ်ထဲမှာမှလက်ကိုချောင်းလို့ဆိုအကြာကြီးပေါင်းမှာဟုတ်တယ်ကလေးတွေကိုကိုနဲ့တင်နေပါဘသူ့စိတ်ထဲမှာမှတ်တယ်လဲဆိုတာကလေးကိုကြည့်လိုက်ရုံနဲ့ကလေးရဲ့ critical thinking ကိုသိနိုင်တယ်ဒါမျိုးဆိုလို့ချင်တာဆရာဟုတ်ကဲ့ဆရာပြောချင်တာလူဟာ critical thinking ရှိရမယ်ခင်ဗျဟုတ်ကဲ့ဆရာဒါမျိုးဆိုလို့ချင်တာဟုတ်ကဲ့ဆရာအဲ့ဒီက critical thinking ကဘဝတစ်လျှောက်လုံးမှာသူကပါလာတယ်ဒါတော့ဒီနေ့ပြောတဲ့ policy 6လုံးလေးက C တစ်မျိုးပေါ့တမီးရဲ့ဟုတ်ကဲ့ဆရာပြီးပေါ့နော်ခုကတမီးတို့လူငယ်အကြောင်းပြောနေတဲ့အချိန်မှာတမီးကဒီမေးခွန်းတစ်ခုကလည်းအဓိကကျွန်တော်လူငယ်တွေပေါ့နော်ကိုယ့်ရဲ့အလုပ်ကိုင်ရှာဖွေတဲ့အချိန်မှာအထူးသဖြင့်ကိုဝါသနာပါတာကိုရှာဖွေတဲ့အချိန်မှာဆရာဘယ်လိုမျိုးကိုယ့်ရဲ့ passion ကိုရှာဖွေလို့ရမယ်လို့ဆရာမြင်ပါတယ်လူတယောက်ကဘယ်ကိစ္စဘယ်အမှုကိစ္စကိုဝါသနာပါတယ်ဆိုတာတိတိကျကျပြောဖို့သိခက်တယ်သမီးဒါတို့အရွယ်နဲ့အမျှသိတာအများအပြားလူတယောက်ကဝါသနာကအသက်20ကျော်22နှစ်ဝန်းကျင်လောက်ကနေ28 29 30ဝန်းကျင်မှာသူဘယ်ပတ်ဝန်းကျင်မှာကြီးပြင်းတယ်လဲဘသူနဲ့ပေါင်းသင်းနေထိုင်တယ်လဲကသူ့ရဲ့ဝါသနာဖြစ်စေသူ့ရဲ့ life ကိုဖြစ်စေသူ့ရဲ့ career ကိုဖြစ်စေတယ်တမီးငယ်လေးတော့စာရေးစာအုပ်မှာရေးမှာပေါ့နော်ကိုယ့်ရဲ့ဒါကြီးပဲချက်တယ်ဒါစာအုပ်ထဲမှာတတ်ပဲတကယ်ကတော့အသက်20ကျော်မှာဘယ်ပတ်ဝန်းကျင်မှာကြီးပြင်းတာလဲဘသူနဲ့ပေါင်းသင်းတယ်လဲအဲ့ဒီခါမှာသူ့ဝါသနာနဲ့တိုက်ဆိုင်တာသူ့ဘဝတစ်လျှောက်လုံးကို career လုပ်သွားတာပဲတမီးဒါကြောင့်မလို့လူငယ်တွေကိုပြောချင်တာအသက်20ကျော်ပေါ့20နှစ်ကနေအသက်30ဝန်းကျင်ဟာမင်းဘဝအတွက်အရေးအကြီးဆုံးပဲလူတယောက်ဘဝကိုစာအုပ်တအုပ်နဲ့နိုင်မယ်ဆိုရင်စာမျက်နှာတစ်မျက်နှာကိုတစ်နှစ်ထားလိုက်ဥပမာတို့ဆိုရင်စာမျက်နှာ60ရောက်သွားပြီတမီးဖြိုးဆိုရင်စာမျက်နှာ28ဟုတ်တယ်နော်တမီး28မှာဖြိုးအောင်ဖြစ်တာစာမျက်နှာ20လောက်မှာတမီးဘယ်ပတ်ဝန်းကျင်မှာကြီးပြင်းတယ်လဲနဲ့ဆိုင်တယ်တမီးဒါဒီနေ့လူငယ်တွေမေးလျော့နေတာအဲ့ဒါလေးသတိထားလိုက်လူဘဝတစ်ခုလုံးကောင်းပြီဒီတော့စာမျက်နှာ20 22လောက်မှာအဲ့ဒီလို
ဖြစ်ဖို့ဆိုရင်စာမျက်နှာ73လို့ခေါ်တဲ့ရှစ်တန်း9တန်းမှာလည်းရည်ရွယ်ချက်ရှိတယ်အဲ့ဒီရည်ရွယ်ချက်ကတော့ဘာဖြစ်ရမယ်ဆိုတဲ့ရည်ရွယ်ချက်တည်းလေအဲ့ဒီအမျိုးတဲ့ငါပညာနဲ့ပတ်သက်လို့ရှိရင်အင်္ဂလိပ်စာတို့ဟာလားနော်ကျောင်းသင်ခန်းစာတွေမှာဘယ်လောက်စိတ်ဝင်စားတယ်လဲပတ်ဝန်းကျင်နဲ့ဒီပေါ့ communication ဘယ်လောက်ကောင်းတယ်လဲပတ်ဝန်းကျင်မှာ collaboration လို့ခေါ်တာပေါ့ဘယ်လိုကိုပူးပေါင်းဆောင်ရွက်နိုင်တယ်လဲဒါတွေကိုလူငယ်ဘဝမှာပြုစုပြောထောင်မှာအသက်20ကျော်တဲ့အခါမှာကိုလှုပ်ချင်တာကိုလေ critical thinking နဲ့ကိုပေါင်းပြီးတော့ဖန်တီးတည်ဆောက်နိုင်မှာဒါကြောင့်မလို့လူငယ်တွေကိုပြောချင်တာဘာဖြစ်ချင်တယ်လဲဘယ်လိုကိုယ့်ဘဝ performance လုပ်မလဲကိုယ့်ဘဝဘယ်လို improvement လုပ်မလဲဆိုရင်မင်းအသက်20ကျော်22လောက်ကနေအသက်30မှာမင်းဘယ်ပတ်ဝန်းကျင်မှာကြီးပြင်းတယ်လဲမင်းဘယ်သူနဲ့ပေါင်းသင်းနေထိုင်တယ်လဲဒါမင်းဘဝတစ်လျှောက်လုံးကိုအဲ့ဒါနေအဖြေပေးသွားတယ်ဆိုတာတို့ကတော့တို့အသက်နဲ့အမြတ်တို့အဲ့ဒီ theory ကိုလက်သင့်ခံလိုက်ပြီဟုတ်ကဲ့ဆရာအရန်ကောင်းပါတယ်အဲ့ဒါသမီးကိုယ်တိုင်ကလည်းဆရာပြောရှင်းပြတဲ့အချိန်မှာသမီးကိုသမီးပြန်သုံးသပ်တဲ့အခါမှာပေါ့နော်အခုလက်ရှိမှာသမီးစိတ်ဝင်စားနေတဲ့အရာတွေပြီးရင်ဒီစိတ်ပညာပေါ့နော်ပြီးရင်သမီးစာသင်တာဝါသနာပါတယ်ဆိုတာကသမီးကအဲ့ဆရာပြောတဲ့24ပတ်ဝန်းကျင်မှာဩစတြေးလျမှာကျောင်းတက်ပြီးတော့မှဒီပတ်ဝန်းကျင်မှာကြီးပြင်းနေရတယ်ပြီးရင်အင်တာနက်ပေါ်မှာအလုပ်လုပ်ရတဲ့ကိစ္စတွေဆိုလည်းဒီပတ်ဝန်းကျင်မှာကြီးပြင်းခဲ့ရတဲ့အတွက်အခုသမီးလုပ်နေတဲ့ဟာတွေနဲ့ပေါ့နော်ဆရာရဲ့ theory ကသမီးအတွက်ကတော့မှန်တယ်လို့သမီးက proof ပေးလို့ရတယ်ပေါ့နော်ပြီးရင်ပြန်စဉ်းစားကြည့်မယ်ဆိုရင်ဒါလူငယ်တွေသတိထားရမှာပေါ့လေနော်ဆရာကိုယ့်ရဲ့ career ဝါသနာပါတဲ့ဟာကိုဒီအရွယ်မှာရှာဖွေတွေ့ရှိဖို့influence အများဆုံးဖြစ်နေတဲ့အရွယ်ပေါ့လေနော်ဒါ20ကနေ24ဆိုတော့အဲ့အရွယ်မှာကိုဘယ်သူနဲ့ပေါင်းသင်းလဲဆိုတာအရင်ရေးကြည့်ရနော်ဆရာလည်းဟောပြောပွဲတစ်ခုမှပြောဥပါတယ်ဘေးတွေဟောပြမယ်ပေါ့နော်မင်းဘယ်သူနဲ့ပေါင်းလဲဆိုတော့ငါ့ကိုပြောဆိုပြီးတော့မှာနော်ဆရာတကြပေါ်လေဒီလူငယ်တွေကိုဆရာတော်စာသင်ဆရာဘဝမှာနှစ်30လောက်လူငယ်တွေနဲ့ရင်းနှီးခဲ့တဲ့ခါလေဟုတ်လူငယ်တွေအပေါင်းအသင်းကဒုဖြစ်နေတာဟုတ်နော်စာသင်ခန်းထဲမှာစာသင်တော်တော်များများကိုဆရာလို့ပြောတယ်တို့ကတော့စာသင်ငါလို့ပြောတယ်တို့လို့ပြောတယ်စာသင်ခန်းထဲမှာကျောင်းသားနဲ့ဆရာဆိုတဲ့စိတ်တဲ့တငယ်ချင်းဆိုတဲ့စိတ်နဲ့တင်တယ်ကလေးတွေကစာကိုစိတ်ဝင်စားတာမဟုတ်ဘူးကလေးတွေကလူချင်းစိတ်ဝင်စားတာအဲ့တော့လူတယောက်ဘဝမှာအခက်အခဲတွေရှိခဲ့တယ်ဆိုတာသူတို့ကိုသိအောင်လည်းပြောပေးရမယ်အဲ့လိုပြောနေရင်လည်းဘဝမှာဘယ်လိုနေထိုင်ရမယ်နေထိုင်နည်းပေါ့ဘဝတည်ဆောက်နည်းကိုလေစာသင်ခန်းထဲမှာပြောပေးဖို့လိုမယ်လို့ဆရာတော်ခံယူတယ်ဥပမာသမီးရဲ့အတန်းထဲမှာစာသိမ့်ပြီးတော့မတော်တဲ့ကလေးတွေရှိတယ်။ဒါစာမတော်ဘူးပြောတာနဲ့ပညာမတော်ဘူးလို့ပြောတာမဟုတ်ဘူးနော်။သူတို့အကြောင်းကိုပြောချင်တယ်ဆိုရင်သူတို့ကိုလည်းပေါ့လေသူတို့ရင်ထဲမှာပေါ့ motivation ဖြစ်စေချင်တာပေါ့။အဲ့ဒီခါသူတို့သိထားတဲ့လူတစ်ယောက်အကြောင်းပြောပြမယ်။အဲ့ဒီခါတို့ကစာတွေဖတ်ရတယ်။အဲ့ဒါသူတို့ရွေးချယ်ပြီးပြောရတာပေါ့သမီးရဲ့။အဲ့ဒီမှာဆရာပြောဦးတာလေဒါနည်းနည်းဖောက်တဲ့ချအောင်ပဲ။ဟုတ်ကဲ့ဆရာ။လူတိုင်းပြောကြတယ် Charles Darwin အကြောင်းလေ။ Charles Darwin ဆိုတမီးအခု online မှာ Charles Darwin ရိုက်ရှာလာလို့ရှိရင်လူတိုင်းရှာဖတ်လို့ရတာပဲဟုတ်တော်တော်အဲ့မှာဘာသာပြန်လေ့လာနေရတယ်ဆရာCharles Darwin ဆိုလို့ရှိရင်သူ့အဖေဖြစ်ချင်တာတခြားသူဖြစ်ချင်တာတခြားပဲမိဘတွေကသူဖြစ်ချင်တာကိုသားသမီးပခုံးပေါ်တင်ပေးတာသားသမီးကတော့အဖေဖြစ်ချင်တာနဲ့ကိုဖြစ်ချင်တာပခုံးပေါ်ထမ်းတဲ့လူကတကယ်တွတ်တက်သွားတာပဲသမီးအဲ့ဒါ Charles Darwinဟုတ်ကဲ့ဆရာအဲ့တော့ဆရာဒီနောက်ထပ်မိကုတစ်ခုအနေနဲ့ပေါ့နော်ဆရာဆွေးနွေးချင်တာကကြတော့တမီးတို့ပေါ့ခဏကမိဘတွေကချုပ်ချယ်တဲ့အခါမှာပြီးရင်ချုပ်ချယ်ပြီးတော့မှတမီးတို့ကအကုန်လုံးအသေးစိတ် control လုပ်တာအများများတယ်ပေါ့နော်အဲ့ချိန်မှာဒါတမီးတို့လူငယ်တွေကကိုမှရှိတဲ့အရေးအချင်းကိုတပြည့်ပြည့်နဲ့နားမလဲတော့မဲနဲ့ဆရာရေးခဲ့တဲ့စာလိုမျိုးပဲခိုးလိုမျိုးစိတ်နဲ့သိရမလားဒါနှစ်တိုင်းမှာပြန်တန်းနိုင်တယ်ဒါပေမဲ့ကိုကခိုးဖြစ်နေလို့ကတော့ကိုပြန်နိုင်တယ်ဆိုတာကိုမေ့ပြီးတော့မှဘဝကြီးကတာမန်အတိုင်းပဲပြီးသွားမယ်ဆိုတာလေးတမျိုးဆွေးနွေးချင်တယ်ပေါ့နော်အဲ့ဒီချိန်မှာမိဘရဲ့ချုပ်ချယ်မှုနဲ့ကျွန်တော်လူငယ်တယောက်အတွက်ကိုပြန်တန်းနိုင်တယ်ဆိုတဲ့ယုံကြည်ချက်ကဆရာဘယ်လိုမျိုးဆက်ဆက်မယ်လို့မြင်ပါတယ်ဆရာရေးတဲ့စာတစ်ပုဒ်ရှိဘူးတဲ့သမီးရဲ့ခေါင်းစဉ်ကပစ်ကြီးလို့ပေးထားတယ်သမီးတို့ဖတ်ဘူးလားတော့မသိဟုတ်ကဲ့ဆရာဒီလိုသမီးဆရာငယ်တုန်းကဥမာရှစ်တန်း9တန်း10တန်းပေါ့သမီးရဲ့နည်းလေးကိုဇာတ်လေးပြောမယ်ဒါမှစိတ်ဝင်စားမှနားထောင်လိုက်တယ်ဆရာအဖေကနည်းနည်းလေးလူကတိကတကြီးလို့ပြောရမယ်သမီးဘယ်လောက်ဒီကတိကတနိုင်လဲဆိုရင်ငါတို့စကားမပြောဘူးတနေကုန်နေလို့စကားတစ်လုံးပြောချင်မှပြောတာအဖေကိုကြောက်တယ်လူရင်းပြောကြဆိုသမီးရဲ့တမနဲ့
အဲ့ရထားတဲ့အချိန်မှာထမင်းကြော်စားကြတာပေါ့တို့အိမ်မှာ coffee ဖြော်တိုက်တယ်အမေက coffee ဆိုတော့လေဒီနေ့ kick coffee မျိုးမပေါ့တို့ပြူဦးနေဆိုတော့ coffee ဈေးကိုပဲပေါ့နေပူလန်ပြီးတဲ့ခါမှာတခြားလှော်ပြီးတော့မှအမုံထားပြီးတော့မှနှက်ပြီးတော့မှ coffee မောက်ရယ်ရင်နွေးဆူဆူရယ်ကြံတကာလေးစားလေးနဲ့ခတ်ထားတာသူများလို့တကြားတွေနွားလို့စီနွားတို့တွေမပါဘူးဆရာကြီး coffee အရန်ကြိုက်တာအဲ့တော့အမေကဂျိုင်ကြီးနဲ့ဖြော်ထားပြီးအဝတောက်ရတာမနေ့ဆိုထမင်းချမ်းကြော်လေးနဲ့မနေ့တိုင်းစားတာဒါတို့ငွေတော့ဘဝပေါ့ထားပါတော့တမီးရဲ့ပြောချင်တာတော့တမီးခုနပြောတဲ့လူငယ်တွေအကြောင်းပြောချင်တာလူရင်းပြောကြဆိုတမနဲ့ထမင်းစားနေရင်လည်း coffee တောက်မှကြံတဲ့အခါမှာ coffee ခွက်ကိုတို့ကလှမ်းပြီးကန်လိုက်တဲ့အချိန်ဖေကတို့ coffee လူပြီးတော့တွန်းပစ်တာစိတ်ထဲမှာအဖေညလုံးကတောက်ထားတဲ့အမူးအရှိန်မပြေဘူးလို့ထင်အဲ့ဒီကအမေကထပ်ဖြစ်ပြီးထမင်းကြော်လေး2စွန်း3စွန်းစားတယ် coffee ခွက်ကိုကန်လိုက်တဲ့အချိန်အဖေကယူပြီးတော့တွန်းပစ်ပြန်ရောစိတ်ထဲမှာဒေါသထွက်တာပေါ့အဖေကိုအဖေဆိုဒေါသထွက်တယ်လို့ပြောတာငရဲကြည့်မလားမသိဘူးစိတ်ထဲမှာထောင်းကနေဖြစ်သွားတယ်10လမ်းကိုတမီးပြန်ပြောချင်နေအဖေ6တော့မပြောရဲဘူးအမေကထပ်ဖြစ်ပြီးတယ်3ချိန်မြောက်လက်လှမ်းတဲ့အချိန်မှာအဖေကလက်ကိုပုတ်ချပြီးတွန်းပစ်တာတို့ကလည်းဘာမှပြောထသွားတယ်အဖေကတခွန်ပြောတယ်စကားတခွန်ပြောတယ်ငါကော်ဖီသွန်တာကိုမင်းမဲလေကွာတဲ့ငါဘာလို့သွန်လဲမင်းငါ့ကိုမေးမမေးဘူးအဲစကားတခွန်ပြောတယ်မြင်လာတယ်မင်းသားအချောက်ကွာအချောက်ဆိုခံတူပေါ်မိမရှာပေါ့ကွာနှိမ့်ချတာပေါ့ဟုတ်သူ့ရင်ထဲမှာရှိတာငါမပြောဘူးလေဘာပြောကြမလဲငါကြောင်းသွားတယ်နောက်တစ်နေ့မနေ့အိယာထားအမေကော်ဖီဖြော်တဲ့အတန်ကျတယ်တို့အိယာမထားဘဲတတ်မဲ့အိတ်နေတာအမေလာလို့တော့အဖေနဲ့မျက်နှာရှိဆိုင်ထိုင်လာထောင်းစားအတိုင်းပဲအဖေကော်ဖီသွန်တာပဲ3ရက်လောက်နေတဲ့ခါကျတော့မနေ့စောကြီးပါအဖေနဲ့မျက်နှာဆိုင်ရမှာကြောက်တာဒါပေမဲ့အမေခေါ်လို့အဖေရှိမှထိုင်ရတယ်ကော်ဖီကွယ်ကြီးကိုကြည့်လက်မလန်းရဲဘူးတို့လေမျက်ရည်ပေါက်ကြာတာဝမ်းနေတာပေါ့ဖေကမင်းမေးတယ်ငါဘာလို့ကော်ဖီကွယ်သွန်လဲမေးဆိုတော့ငါပြောတာတခွန်းနဲ့အဖေကကျွန်တော်မချစ်ဘူးဗျဆိုငါငိုတာဟုတ်တော့အဖေကဟားတိုက်ရှိတာမင်းယောက်ျားချင်းကွာတဲ့ဘင်းချစ်ဆိုနေတာလားတဲ့အဖေနဲ့သားချစ်လားမချစ်လားမေးစရာမလိုကော်ဖီဘာကြောင့်သွန်လဲသိကျင်လားသိကျင်တယ်အဖေမင်းဟိုမဲကြည်စမ်းနေစားလို့ရဒီပြိုးလေးကခြံလေးထဲမှာလေဒီဟောထောပတ်တီးပင်တွေတရက်ပင်တွေညောင်ပင်တွေလည်းရှိတယ်တမီးဟုတ်ကြည်စမ်းတယ်ဗာမြင်လဲဆိုလှမ်းကြည့်တာပေါ့ဗာမြင်လဲဆိုတော့တစ်ပင်လို့ပြောတော့အဖေကရီးတာတခြားကြည့်ဗာမြင်လဲဆိုတိတ်ရွက်လို့ပြောတော့လည်းရီးတာပဲအဖေကမြင်လာငှက်တယ်ဟုတ်တယ်ငှက်တယ်မြင်ဘာလို့ကော်ဖီသွန်လဲဆိုရင်မနဲ့အိယာထားတဲ့အခါငှက်နဲ့လူနဲ့ဘသူအရင်အိယာထားတယ်လဲကြည့်မယ်ငှက်တွေကမင်းတဲ့အစောကြီးပစ်ကြည့်ဆိုပြီးအိယာနိုးရင် no coffee coffee မတောက်အောင်ငှက်တွေလည်းအရင်နိုးရင် coffee တောက်အောင်မယ်အဲ့တော့မနဲ့ကိုငှက်တွေနဲ့ဒိုးနဲ့အိယာအထပြန်ရတာတပတ်မှာ9ရက်ရှိတယ်တို့ပွင့်လင်းပြောရင်ငှက်တွေကိုနိုင်တာတရက်နဲ့တည်းမပူဒါပထမတစ်ပတ်နှစ်ပတ်တလောက်လောက်နေတော့တပတ်မှာ9ရက်လောက်ငှက်တွေလည်းအရင်နိုးတယ်ဒီလိုနဲ့တို့မနဲ့အစောကြီးမနဲ့4နာရီခွဲလောက်ကိုအိယာထားတဲ့အကျင့်ဖြစ်လာငှက်တွေက9နာရီဆိုနိုးပြီပေါ့စာချက်ဖြစ်တာပေါ့ဟုတ်ပြီအဖေကငှက်တွေအကြောင်းပြောရင်အဖေကစကားတစ်ခွန်းပြောတယ်မင်းငှက်တွေကိုကြည်စမ်းနဲ့သူများအတောင်မှန်ကိုငှားပြီးပြန်နေငှက်ရှိသလားအဖေသိသွားပြီအဖေမရှိဘူးဟုတ်တယ်ငှက်တွေကဘသူအတောင်မှန်မှငှားပြီးမပြန်ဘူးမင်းကတော့ငါအတောင်မှန်ကိုမင်းအခုထိအားကိုးနေတော့အဖေအတောင်မှန်ကိုဘယ်ဘက်အမေအတောင်မှန်ကိုညာဘက်မှာထားပြီးမင်းကောင်းငင်ကိုပြန်တက်ချင်နေတဲ့ကောင်နဲ့မင်းကငှက်တကောင်လောက်တော့အသုံးမကျဘူးကောင်းငင်ပြာကြီးကိုဘယ်နဲ့မဆိုပိုင်ဆိုးခွင့်ရှိတယ်စာကလေးတေးသေးလေးဘလို့ကောင်းငင်ကြီးကိုပြန်တန်းခွင့်မရှိဘူးဆိုတဲ့ဥပဒေမရှိဘူးကောင်းငင်ကိုပြန်တက်ဖို့အတွက်ငှက်တွေကကိုယ်အတောင်မှန်နဲ့ကိုပြန်တယ်လို့မင်းအတောင်မှန်တစ်စုံရအောင်မင်းစူးစမ်းအဲ့ဒါတို့ရင်ထဲမှာဆွဲသွားတယ်ငှက်တွေကကောင်းငင်ကိုပြန်တာသူ့အတောင်မှန်နဲ့သူမနဲ့ငှက်တွေကပစ်ကြည့်လို့ဟောတာမင်းနားလည်လားဗမာလို့ဘလို့လဲတဲ့တို့မပြောနိုင်ပါဘူးတို့မပြောနိုင်တို့အဖေကိုစိုက်ကြည့်အဖေကစာရေးဆရာဟုတ်ကအတွေးပါတယ်အဖေကငါအင်္ဂလိပ်လိုပြောတယ်ပြန်သိလားဟာငှက်တကောင်ပစ်ကြည့်လို့ပြောတာဒီလိုပြောတာကွာ You are life you are wings မင်းဘဝကမင်းအတောင်မှန်ထဲမှာ my life my wings ငါဘဝကငါအတောင်မှန်ထဲမှာ our life our wings
Ngaro Bawaha, Ngaro Atamanema Sode, Athenia, Mingaune Machine, Bedoma Majivam. Nadia Menemene Atanga, the Chin Solidary Macau, Dia, good morning, no Saniramu. You are live, you are wings to Biola. Toyanema, I swear, Bari. Akura Pipabi. You are futures, you are hand. My futures, my hand. Our futures, our hands. How the Nagaka, Nala Temasula. Nagalio, Nina, Siatila. Now it is sent up your home. A pair of Nedru, Aja of Yoyani, Sarah, I'll be the Takado Tekas, a heart of contact. Natema, Jati, a tonzo Yashi. Penga Mamadi, Bob. Now, Nedru, a go Aja, I mean, Amaja and Nakado, Kowe. Kore Ujila, Tajo Mana, Income Mani, a Yinila Mapiamu, Tumia Pera, Juida, Miobisa, Capisa, the Kore Yajiman. Metagado Tepi, Copasan Kosha, Kojalaga Kosha. Mean Kore Lovel, Tumia Juida, Miomani Neso, Pianga Pude. Jamulo Duali, Kudopi Machino. Do Nagalidi in a period. How did Benaman and Nagalidi or a pitchy, you are. Life, you are wings. Wings. Yes. Me Bawaha, me Atamanema. My life, my wings. My futures, my hand. Your futures, your hand. Ella, I say, at the such luckily, I see the floor. Okay. Floor. Okay. Psychology. Okay, yeah. Tatanai. Okay. A young Tommy, I don't the Mio Lunere Bono, Lumiasu Solen, Jane, Genoriga, Yaman Lunere, Shinji, Chima, the Yaman Lunerica, go at Townman Bono, go at Townman Goa, a don't you be your Macuba, Piantana, T Sauda, Yan now Jare, Bonosia. I tell the Miller D. Siane, Sulinema, D. Lima, Gine, Lunere, Alongo, Pian emphasize Lucinaga Bono, da Miba, a townman never don't know yet, ya, pay a townman, may a townman, and then Osago, Yemele speaking Bidoma, go by a townman, Pandy Bidoma, go wow, go, the Sawisha address, the other Bidoma, remind a Lucimare, look, I don't see a cool CIA, Bono means storytelling, a young Gama, that CIA, hope you're wearing my way, the beauty, the college, yes. Pomi Pure, but storytelling, Black Gonnes of Yay, Diety, a young Gaumare, not to see a Gaune Osagaro, equation in a Sia, Louis Mabiano, Timbera Bono, I don't me a delay life, Nasima, Tonori, equation the cool, so I equation the Kuma, Bramao to Kugaro, Sia a Chico Bono, da. Now check formula in it, a chip plus question mass of Bioma. Sia Pioge Bono, I must say, Sia Chico coffee in 9 be a Chico, Piano in 9 not go up bandit in 9 Elaria Batamo Dilo, a ya in 9 lanes to our Silita Messia. I don't say Batamo Chico coffee in 9 lanes. The lot of me, Adi Chawya, Sia, the Moya Takato, Sia Hora, Moya Takato, to convocation Hoya Mahua. Moya take to a Pamaka Joka, to Yau, Tata to Yau, to Nangania, such a bunch of agent. To a ledger, Jinga, geology in a champion, to such a catcher. To let Malida, to let Malida, to Pia Sayabo. And to Nega to the Baliseon Chile, to a 2 Pia, to a Pama, to the 20 to that Eganema Tower, to a coffee 8 out. And I let it to Piogenaja, a chico coffee in 9 hours, usually a ticker. Nika Lunari Piorecaba. A man, you know, Takatu Johnny Maholosh, Academy says that the Hodgen, Projectary PowerPoint. As a Tangajan, a champion, Takatu Magale, something an imagine, Academy Sanat, Caleria, Academy Louis, Seven Samam, and academic Lemacharaja, Poly, or speaker Lemacharajapo. A Jaria made Pinsen, say Ali Pinsen. I am a love plus of question Napiara. Umatamia loved him as see Arike Paulushi, mother. A chema, you say chamber, a male call it to me. Damn you, Bona. A such the Pioya and Ibioma and Lungari a chick of Yoraba. A chick got coffee net today, but not too less solution. Coffee, Yara, she coffee, people so ye. Coffee, Monte Kudene and the Yahoo with me. How's that? The Jad Kudene and the Yahoo. The Lobe, a choke your on the jar, Arabian, a young little cream down and let me out. She ain't a lemmy out, she ain't a yah.
ဆိုလိုချင်တာအရသာရှိတဲ့ coffee ဖြစ်ဖို့အဲ့ဒီအကြောင်းတရားတွေအကုန်ပေါင်းစုံမှရတယ်လို့မှန်ကန်တဲ့အချစ်ဆိုတာဘလို့အရာတွေပေါင်းရမယ်ဆက်အဲ့ဒါကိုပြောတာပါသူတို့ coffee ဆိုတာပူမှအရသာရှိတာမဟုတ်ဘူးအေးလေအရသာရှိတယ်တမီးရဲ့ coffee ကိုနှစ်သက်နေလို့ပဲလို့လားကိုချစ်သူကိုလှဝချစ်တယ်ဆိုတာလေမလှလည်းချစ်မှအချစ်လို့ခေါ်တယ်အကြောင်းပြချက်ရှိတဲ့အချစ်ဟာတကယ်အချစ်စစ်မှုဘူးဘာကြောင့်ချစ်တာလဲလို့မြည်ဘာကြောင့်ချစ်မှမသိဘူးဆိုတဲ့အချစ်ကသာတကယ်အချစ်တမီးကိုကောင်လေးကိုကောင်မလေးလှလို့ချစ်တယ်ဆိုရင်မလှတဲ့အခါမချစ်တော့လို့အဓိပ္ပာယ်ရတာပေါ့တမီးဟုတ်တယ်ကိုကောင်မလေးချမ်းသာလို့ချစ်တယ်ဆိုဆင်းရဲသွားရင်မချစ်တော့ဘူးပေါ့ဒါပေမဲ့တကယ်အချစ်စစ်ကအကြောင်းပြချက်မရှိဘူးမိဘသားသမီးချစ်တာအကြောင်းပြချက်မရှိဘူးဒါကြောင့်အချစ်ကကော်ဖီမှာပူလို့ကြိုက်တယ်အေးလို့ကြိုက်တယ်ဘယ်အနေထားရကြိုက်တယ်လို့မျိုးပဲအချစ်ကအကြောင်းပြချက်မလိုဘူးပြောတာတစ်ပေါ့လောကသမီးအချစ်ကိုတော့ဖျောင်းနေနိုင်တာသမီးကိုအချစ်သူတို့လမ်းပြမယ်ပေါ့ကိုဘွားအပြက်ခံမယ်ပေါ့အနစ်နာခံတယ်ပေါ့ရယူခြင်းကိုပေးဆက်ချင်တာပြောချင်တာပါအချစ်ကိုပန်းသီးနေနိုင်တာဆရာဒသနာလေးပြီးချင်တယ်ဟုတ်ကဲ့အချစ်ကိုပန်းသီး feeling လို့သုံးကြတယ်တို့ငငယ်တုန်းကလေတန်းနိုင်တဲ့ချင်းတွေပေါ်တော့ကလေပန်းသီး feeling ဆိုတာအချစ်ကိုပန်းသီးနေနိုင်တာပေါ့ပြောချင်တာတခုတည်းပဲအစားတော့အချစ်ကိုပန်းသီးနေဘာကြောင့်နိုင်လဲဆိုအာဒန်နဲ့အေဝါတို့ဘာလို့ပြောကြတာပေါ့တို့ကအဲ့ဒီဒသနာမျိုးမဟုတ်ဘူးအချစ်ကိုပန်းသီးနေနိုင်တာတမီးကိုမေးခွန်းလေးမေးမယ်တမီပန်းသီးဝယ်ဘူးလားဟုတ်ဝယ်ဘူးတယ်ဆရာဟုတ်ပြီပန်းသီးဝယ်တဲ့အခါမှာဝယ်တဲ့ပန်းသီးကိုအပြည့်အနာစာပါမပါကြည်တိုင်းအပြည့်အနာစာတစ်ခုနှစ်ခုကတော့ပါစမြဲပဲဟုတ်လားဟုတ်တယ်ဆရာဟုတ်ပြီပန်းသီးမှာအပြည့်အနာစာပါတယ်အေးရောက်တဲ့အခါဖျားတင်တင်မယ်ဧည့်သည်လာရင်ပန်းသီးချကျွေးလို့ဆိုပန်းသီးကိုအခွန်လေးနှွာတယ်တနေရာနှစ်နေရာအနာစာပါယုံနဲ့ပန်းသီးတစ်လုံးလုံးလွတ်ပြစ်သလားလွတ်ပြစ်ဘူးဆရာလွတ်မပြစ်ဘူးအနာစာလေးကိုဖယ်ပြီးတော့မှတို့စားကြတယ်ချစ်သူကပန်းသီးနဲ့တူတယ်သမီးကိုချစ်သူကပန်းသီးနဲ့တူတယ်အနာစာပါစမြဲပဲအနာစာတေးသေးလေးပါမယ်နည်းနည်းလေးကြီးပါမယ်တစ်လုံးလုံးပုတ်နေတဲ့ပန်းသီးမဟုတ်တာတော့သိကြတယ်တချမ်းပုတ်နေတဲ့ပန်းသီးမဟုတ်တာတော့သိကြတယ်ဒါကြောင့်မလို့ကိုချစ်သူမှာအပြည့်အနာစာရှိရင်ပန်းသီးလေးမှာအပြည့်အနာစာဖယ်ပြီးစားတယ်လို့ပဲကိုချစ်သူရဲ့အပြည့်အနာစာလေးကိုဖယ်ပြီးကောင်းတာလေးကိုများများမြင်ပေးပါလို့ပြောချင်တာမလို့အချစ်ကိုပန်းသီးနဲ့နိုင်တာဟုတ်ကဲ့ဆရာရဲ့အိမ်စမယ်ရန်ကောင်းတော့သမီးကဒီဟောပြောပွဲကိုတစ်ခေါက်ပဲနားထောင်ကြတယ်ပေါ့နော်ဒါပေမဲ့ဆရာနဲ့စကားပြောမဲ့အချိန်မှာအဲ့ဒါလေးကိုမှတ်မိတယ်ပေါ့နော်အဲ့တော့သမီးတို့တွေဒါလူငယ်တွေအတွက်ကပေါ့နော်ကိုမိဘကိုလည်းကျွန်တော်တို့ကဒီအခုအချစ်ဆိုတာကဆရာနဲ့သမီးနဲ့ဒီနေရာမှာဆွေးနွေးနေတာကတော့ကျွန်တော်တို့ကလူငယ်တွေအတွက်လို့ထင်ရတယ်ဆိုပေမဲ့ဒါဒီ formula ကဒီ relationship တိုင်းနဲ့သုံးလို့ရတယ်ပေါ့နော်ဆရာ။ဘာကြောင့်လဲဆိုတော့ဒါမိဘဆိုရင်လည်းကျွန်တော်တို့က coffee လိုမျိုးပဲသတ်မှတ်လို့ရတယ်။ဖျောင်းနိုင်လိုမျိုးပဲသတ်မှတ်လို့ရတယ်။ပြီးပန်းသီးလိုမျိုးပဲပေါ့လေကျွန်တော်တို့မိဘတွေကလည်းသူတို့ကပန်းသီးလိုမျိုးပဲလေနော်ဆရာရဲ့မပြည့်စုံဘူးဆိုတော့လေ။ဒါရှိမှာပေါ့။ဟုတ်ပါတယ်တမီး။ဟုတ်ကဲ့ဟုတ်။အဲ့တော့ဆရာနောက်ထပ် formula လေးတစ်ခုကိုဆက်ပြီးတော့မှအသေးစိတ်ဆွေးနွေးချင်ပါတယ်။အဲ့ formula ကတော့ကျွန်တော်တို့တစ်ခါမှတ်မိပြီးသွားပြီဆိုရင်ကိုယ့်ရဲ့ဘဝတောင်းလျှောက်ကိုအသုံးချလို့ရမယ် formula လေးကိုသမီးကယုံကြည်ပါတယ်။ပြီးရင်အဲ့ formula ကပေါ့နော်ဒါကျွန်တော်ကိုယ့်အတွက်ကိုကဘယ်ဘက်မှာလိုနေလဲဒီ formula ကြီးကို powerful အပြည့် power အပြည့်နဲ့အသုံးချဖို့ရှာအတွက်ကိုဘယ်မှာလိုအပ်နေလဲဆိုတာကိုလည်းထင်ထင်ရှားရှားသိတာစေတဲ့ formula တခုဆိုတော့သမီးကဒီ live မှာဆွေးနွေးချင်တယ်ပေါ့နော်အဲ့တော့ဒီ formula ကဆရာကိုယ်တိုင်သမီးနဲ့လည်းတစ်ခေါက်ပြောဦးပါတယ်ဒီစွမ်းဆောင်မှုမြင့်တင်မှုရှာ formula ဆိုပြီးတော့ပေါ့နော် IP ဆိုပြီးတော့ IP is equal to R ပြီးထားထဲမှာဝိဇ္ဇာပုပိတ်နဲ့ E6 လို့ပေါ့နော် E1 E2 E3 E4 E5 E6 ဆိုပြီးတော့မှအဲ့ formula ကိုသမီးဆွေးနွေးစေချင်ပါတယ်ဆရာအဲ့ဒါဒီလိုသမီးရဲ့ဟုတ်ဒီစာသင်ခန်းထဲမှာစာသင်ရတဲ့အတွေ့တစ်ခုဘာရတယ်လဲဆိုတော့ဆယ်တန်းကျတဲ့ကလေးတွေရှိတယ်ဆယ်တန်းအောင်ပြီးရိုးရိုးတက္ကသိုလ်တက်ရတာရှိတယ်အစစ်မြင့်တက္ကသိုလ်တက်ရတာရှိတယ်ပေါ့သမီးရဲ့လူငယ်တွေနဲ့အများကြီးနေရတဲ့အခါမှာလူငယ်တွေကိုပညာရေးနဲ့ပတ်သက်ပြီးအတွေ့အမြင်ပွင့်စေချင်တာပေါ့တကယ်တော့သမီးရဲ့လူတယောက်ဘဝပါပေါ်လေဒီပေါ့ improvement ပေါ့နော်ဖွံ့ဖြိုးတိုးတက်ဖို့ကြီးပွားဖို့ဆိုလို့ရှိရင် improvement ဖြစ်ဖို့ဆိုရင် E6E လို့လည်းသမီးE6E ကတော့အပေါင်းလက္ခဏာနဲ့ရှိတယ်E1 နဲ့ E2 ကြားမှာအပေါင်း E2 နဲ့ E3 ကြားမှာအပေါင်းလက္ခဏာနဲ့သွားတယ်သူ့ကိုဘောင်ထဲမှာခွင်းစားခွင့်မင်းနဲ့ထည့်ပြီးရှေ့မှာ R လေးထည့်ထားတယ်ဟုတ်ကဲ့ပေါ့နော်အဲ့တော့ E1 ဆိုတာတော့ဒါလူကသိတဲ့ education ပေါ့ education ဥပမာသမီးရဲ့၄တန်းလောက်ပဲကျောင်းနေခဲ့ဘူးတဲ့အဖေအမေကိုအမှတ်ပေးမယ်၄မှတ်ပေးမယ်ပေါ့သမီးရဲ့ဥပမာ9တန်းနေဘူး9မှတ်ထားလိုက်10တန်းနေဘူးရင်10မှတ်ပေါ့သမီးရဲ့တကယ်လို့ဘွဲရတယ်ဆို14မှတ်ပေါ့သမီးရဲ့အမှတ်ပေးလိုက် E1 ကို
ဆိုအဲ့ဒီ E1 ကိုတိတ်ပုံကြီးမချက်ချင်လူတွေကစာသင်တော့အမေဆို၄တန်းပဲအောင်တာသမီးရဲ့အမေက၄မှတ်ပဲဟုတ်ကဲ့ဆရာဒါအမေကလူလောကလည်းပဲငါတို့လူတစ်လုံးတစ်လုံးဖြစ်အောင်လုပ်ပေးနိုင်တာပဲသမီးရဲ့ဒါတော့အဲ့ဒီပညာရေး E1 လူတွေကစာသင်ခန်းထဲက education ကိုပညာရေးလို့ထင်နေတယ်ဟုတ်ပြီအဲ့ဒီတစ်ခုက E6 တွေကတစ်ခုပဲ part of the one of the E ပဲသမီး E အလုံးတွေကတစ်ခုပဲသမီး education တစ်ခုပဲဒုတိယ E2 ကတော့ experience သမီး experience လူတယောက်ဘဝမှာအတွေ့အကြုံကလည်းပညာရေးပဲသမီးပညာရေးပဲအခုသမီးရဆိုပါတော့သူစက်မှုမှာကျွမ်းကျင်တဲ့စက်မှုလုပ်ငန်းရှင်တွေရှိသူတို့က engineer ကျောင်းဆင်းတာဟုတ်ချင်မဟုတ်သူတို့ကစိန်ပန်းမှာနေခဲ့ကြတယ်အလုပ်သမားအဖြစ်နေခဲ့ကြတယ်တာရီကြိုတာဗဘဲလုပ်ငန်းသူတို့ကောင်းကောင်းတက်တယ်ဟုတ်ပြီလားတန်ချွတ်တွေကိုတန်စင်းဖြစ်တယ်သမီးဖေအဲ့ဒါပဲလေဆရာဒါနဲ့ကြီးပွားနေတဲ့လူတွေအများကြီးပဲနော်ဟုတ်တယ်ဆရာဆိုတော့ကျွန်တော်အဲ့ဒါ experience ကလည်း education ပဲသမီးတော့ဒီလူတယောက်ဘွဲ့မရဘူးဆိုပြီးမနေပါနဲ့သူ့ရဲ့ experience ကလည်း education လို့သိရမယ်တော့ E3 က exposure သမီးဆိုလို့ရှိရင် exposure အနေနဲ့ဥပမာသမီး Australia မှာကျောင်းနေဘူးဒါသမီး exposure တို့ဆိုလို့ရှိရင်ဘွဲ့ရတဲ့အခါမှာ service စာရင်းနဲ့မဟုတ်ဘူးမန္တလေးတက္ကသိုလ်မှာကျောင်းတက်ခွင့်ရတယ်၄နှစ်နေခွင့်ရတယ်အဲ့ဒါငါရဲ့ exposure ပဲ exposure ပဲဒီနေ့ခေတ်မှာတော့ exposure အကြီးပဲသမီးရေအခုဒါနော်ဒီ technology တွေပေါ့နော် internet နဲ့ပတ်သက်တဲ့ technology တွေအားလုံးဒါ exposure တစ်ခုပဲအခုကတော့ covid ဖြစ်တယ်ဒါငါတို့ experience လည်းရတယ် exposure လည်းရတယ်သမီးဥပမာတို့စာရေးတယ်ဆိုပါစို့ဥပမာလွတ်လပ်ရေးကြိုးပမ်းမှုတွေရေးတယ်ဆိုစာအုပ်တွေကစာအုပ်ဖတ်ပြီးဆရာရေးတာအဲ့ဒါ exposure နဲ့ရေးတာမဟုတ်ဘူးသမီးရေဥပမာ exposure မှာဆိုပါစို့1962အကြောင်းရေးမယ်ဆိုရင်ငါတို့ကအဲ့ဒါကိုစာဖတ်ပြီးတော့ပဲရေးလို့ရတယ် exposure နဲ့ငါတို့မသိခဲ့ဘူးသမီးရဲ့မ1984ရန်ကုန်တက္ကသိုလ်အကြောင်းရေးမယ်ဆို1984တုန်းကတို့က8တန်းလေတပိတ်ချင်းကိုရောက်လာဘယ်လို့မှမသိနိုင်ဘူးသူများပြောတာပဲသိတာလေဟော1980အကြောင်းပြောမယ်ဆိုရင်တော့တို့အဲ့ဒီအချိန်ကအသက်28 29တို့မျက်စိနဲ့မြင်ရတာလေအဲ့ကြတော့ experience လည်းရှိတယ် exposure လည်းရှိတယ်စာရေးလို့ရှိရင်ပို့ပြီးစလုံးတွေထွက်တာပေါ့သမီးရဲ့ဒါ exposure ထားတော့အဲ့ဒါကတော့လူဘဝရဲ့ဖြတ်သန်းမှုဒါပြင်ဟိုဒီရက်ပို့ပြီးကြီးတာပြောကြည့်မယ်ကဲဒီနေ့ခေတ်ဆိုရင်လူငယ်တွေဘယ်လို exposure ကိုသွားနေရလဲတို့အဖိုးဘွားဆို radio နဲ့ပဲ exposure ရတယ်တို့အဖေမေဆိုလို့ရှိရင်လည်း radio ပဲတို့ခေတ်ကျတော့ television ဒီနေ့ခေတ်ကျတော့ iPhone တွေ iPad တွေ Wi-Fi တွေ Bluetooth တွေငါတို့မသိတာတွေကိုအများကြီးပဲ hotspot တွေအခုဆိုရင် Zoom application တွေဒါလေးနဲ့သွားနေကြပြီလေအခု computer ဖွင့်လိုက်computer ဆိုတာခုံကြီးမဟုတ်တော့ကိုယ့်ရဲ့ဟုတ်ပြီလားတယ်လီဖုန်းက computer ဖြစ်နေပြီအခုတို့ရဲ့ခုစကားပြောတာလဲတို့ဒီတယ်လီဖုန်းလေးနဲ့ပြောနေတာဒါတွေကငါတို့ exposure ပဲပြောချင်တာတော့လူမှာ education ကိုကြည့်မယ်ဆိုရင်စာသင်ခန်းနဲ့ education ရှိမယ် experience ရှိမယ် exposure ရှိမယ်နောက်တစ်ခုက number 4 အချက်ကတော့အင်္ဂလိပ်စာတကယ်ကြီး English skills ကောင်းရမယ်တမီ language ပေါ့နော် English language skill ကောင်းရမယ်ဟိုဖြစ်အောင်လို့ဆိုရင် Australia မှာကျောင်းနေဘူးလေ English စာကောင်းတယ်တမီတို့တမီညီမလေးပေါ့နော်ထက်အောင်ဆိုရင် English အရန်ကောင်းတယ်အရန်သဘောကျတာပဲလူငယ်တွေဟုတ်ကဲ့ဆရာအင်္ဂလိပ်ဝတ္ထုတွေကောင်းကောင်းဖတ်နိုင်တယ်ငါတို့ကအဲ့လိုဖတ်နိုင်ရေးစရာစာတွေအများကြီးပဲတို့မှလေအင်္ဂလိပ်လိုစာလေးနှစ်မျက်နှာကိုတဏီကုံလောက်ဖတ်တယ်တမီဘယ်လိုလုပ်မှအဆင်မပြေဘူးရိုးသားဝန်ခံမယ်အင်္ဂလိပ်စာညံ့တယ်ဆရာတို့ဒါကြောင့်မလို့ဒီနေ့ခေတ်မှာလူငယ်တွေဟာကျောင်းသင်ခန်းစာလဲတက်ရင်ကောင်းတာပေါ့တက်ကိုတက်ရမယ်မင်းတို့အတွေ့အကြုံအတွက်အသက်ရှည်အောင်နေဒီနေ့ခေတ်ဆို exposure အရန်ကောင်းတယ်နံပါတ်4ဘယ် major ပဲရဘယ်တက်ကတူပဲတက်အင်္ဂလိပ်စာအင်္ဂလိပ်စကားပြောဖတ်တတ်အောင်ပြောတတ်အောင်လေ့ကျင့်ဒါ E4 ဟုတ်ကဲ့ဆရာလူတစ်ယောက်ကဘွဲ့မရပြီမဲ့ English skill ကောင်းလို့ရှိရင်လေအလုပ်ကောင်းရတာပေါ့တမီ experience လည်းရှိတယ် exposure ရှိအလုပ်ရပြီပေါ့တမီ E4 ရှိပြီနော်တခုကရုပ်ကြောင်းနဲ့စာသင်ခန်းတွေက education နှစ်က experience သုံးက exposure လေးကတော့ English language and English skills ပေါ့နော်ဟုတ်ကဲ့နံပါတ်5ကတော့ ethic ကျင့်ဝတ်ပေါ့တမီလူတွေဟာကျင့်ဝတ်ကလည်းပညာရေးပဲတမီဟုတ်ကဲ့ဆရာကျင့်ဝတ်လို့ပြောတဲ့အခါမှာကျင့်ဝတ်နဲ့တဒန်းတစားတဲ့သိသင်တာရှိကျင့်ဝတ်ကအပေါ်မှာစီကံဆိုတဲ့ discipline ရှိလေကားလေးနဲ့ပြောမယ်နော်ကျင့်ဝတ်ကိုတမီဒီလက်တကြွယ်လေးလို့မှတ်လိုက်နော်ဒါက ethic ကအပေါ်မှာ discipline ရှိတယ်တမီ discipline အပေါ်မှာ law ရှိ ethic အောက်မှာကျ right ဆိုတာရှိတယ်တမီအခုလူတွေပြောတဲ့ human right ပေါ့
human right လို့ပြောလို့ရှိရင်လူအခွင့်အရေးတစ်ခုတည်းရှိတယ်လို့မထင်ဘူး human right ပါလေသမီး my right ရှိတယ် our right ရှိ human right မှာ family right ဆိုတာရှိတယ်သမီးကျောင်းတွေမှာ school right ဆိုတာရှိတယ်သမီး right တွေအများကြီးပဲသမီး and public ထဲမှာနေ public right ဆိုတာရှိတယ်သမီးကိုယ့်ရဲ့ human right က public right ကိုကြော်ပြီးစဉ်းစားလို့မရဘူးသမီးဥပမာဆရာဆက်လက်တောက်တတ်တယ်ဆက်လက်တောက်ချင်တယ်လူကြားထဲမှာမတောက်သင့်ဘူးဆက်လက်တောက်ချင်အပြင်ထွက်တောက်အောင်မယ်ဒါ human right လူကြားထဲမှာတောက်ရင် public right ကိုလွန်ဆန်ရရောက်တယ်ဒါကြောင့် right လို့ပြောလို့ရှိရင် right ကိုတည်တည်ချာချာနားလည်ရတယ်တခါတရံမှာကိုယ့်ရဲ့ right က culture right ကိုကျော်လို့မရဘူးဥပမာဘုန်းကြီးကျောင်းထဲကိုသွားရင်ဘုန်းကြီးကျောင်းဝင်းထဲကိုဝင်ဖက်နှက်ချွတ်အောင်မှာပေါ့ human right ရမယ်မချွတ်ဘူးလို့လာမပြောတယ်မရဘူးဒါ culture right ကိုမကျော်ရဘူးဆရာတို့လည်းဆရာတို့တကယ်ချင်းတွေရဲ့မခရစ်ယာန် church ကိုသွားမယ်ဆိုရင်အင်ကြီးတတ်တတ်ရဝစားသွားရမယ်ဒါမျိုးပေါ့သမီးရဲ့ဆရာတို့တကယ်ချင်းတွေဖြစ်တဲ့နော်ဒီအစ္စလာမ်ဘာသာဝင်တွေပေါ့ဆရာတို့ဆိုဒူဘိုင်းရောက်ဖူးတယ်ဗလီတွေသွားလေ့လာမယ်ဆိုရင်သူတို့ခြေစစ်လက်စစ်တို့လည်းခြေစစ်လက်စစ်မစေဘူးကွာလို့မရဘူး right တယ်ဘာအရေးကြီးလဲဆို ethic ကိုမကြော်ရဘူး culture ကိုမကြော်ရဘူးဟုတ်ပြီ ethic ကဘယ်လိုပဲပြဋ္ဌာန်းတာနော်ဆိုတော့ဗမာ ethic ရှိတာသမီး Australia သွားတဲ့အခါမှာ Australia နိုင်ငံမှာရှိတဲ့ discipline ကိုသမီးကျော်လို့မရဘူးသမီးဆိုတော့ Malaysia သွားတယ်ငါတို့ရဲ့ ethic ကို Malaysia မှာသွားသုံးလို့မရဘူးသမီးသူတို့ discipline အတိုင်းပဲနေရတယ်ဟုတ်ပြီ discipline ရဲ့အပေါ်မှာ law ရှိဒီလေးကိုအစင်ငယ်အလေးထားတာဟာပညာရေးပဲသမီးဒါက good citizenship ပဲသမီးဒါကြောင့်မလို့သမီး E5E မှာနံပါတ် 5E ကတော့ ethic ပေါ့နံပါတ်6ကတော့ဒီနေ့ခေတ်မှာအရေးကြီးတာလေ environmental knowledge ပေါ့သမီး environment နဲ့ပတ်သက်တဲ့ knowledge ပေါ့အခုဆိုတအားပူတယ်ဥမာမြင်းကြံတို့တွေနဲ့ညောင်ဦးတို့6တို့ဆိုရင်45 degrees Celsius တိပူတယ်ဒါတွေ environment ကိုတို့တွေဘာလို့ကြောင့်ဘာကြောင့်မပြောလို့ဆရာနော်ဒါတို့ရေးမထားခဲ့တာ environment ကိုပြန်ပြီးမွေးရမယ်လူတွေကအိမ်မှာ aircon တက်ဖို့ပဲစိတ်ကူးရှိ aircon လည်းတက်ပါတစ်ပင်တွေလည်းစိုက်ပါသမီးတို့ဆိုရင်ဒါကျွဲဆက်ကံပဲဒါမန်လေးသူတွေပဲကျွဲဆက်ကံအပေါ်မှာသမီးတို့မှတ်မိလားမသိဘူးသူကိုပင်ကြီးအကြီးတွေရှိတယ်လူ3ဘက်စာလောက်ကြီးတယ်ဟိုတော့ရှိတယ်ကိုအဲ့ဒါတွေခုတ်ပြလိုက်တယ်လေဟုတ်တယ်ဆရာတစ်ပင်ဟာအောက်ဆီဂျင်ထုတ်ပေးတဲ့စက်ရုံကြီးပဲဟုတ်တယ်ဆရာတစ်ပင်ဟာအဲယာကွန်နော်တစ်ပင်ကြီးပေါ့လူနှစ်ဖက်3ဘက်စာတစ်ပင်ကြီးဟာအဲယာကွန်10လုံးစာလောက်နေကြီးအဲယာကွန်တစ်လုံးမောင်းဖို့ဘီတာကဘယ်လောက်ကုန်မလဲ electric energy power တွေဘယ်လောက်ကုန်မလဲတစ်ပင်ဟာအဲယာကွန်ဟုတ်တယ်လို့တစ်ပင်ဟာလေတန့်စင်ပေးတယ်တစ်ပင်ဟာအောက်ဆီဂျင်ထုတ်ပေးတဲ့စက်ရုံကြီးလို့မြင်ဘယ်လောက်ကောင်းလဲပြောချင်တာသမီးများတော့ပညာရေးဆံမဆိုနံပါတ်6ကတော့ environmental knowledge ပေါ့ဒါကြောင့်မလို့ဆိုတော့လူမှာ E6 E ပြည့်စုံရင်သူ improvement ဖြစ်ပြီဟုတ်ကဲ့သူတို့ကအပေါင်းလက္ခဏာနဲ့ရှိတဲ့အတွက် E1 မရှိတော့လည်းပဲ E2 E3 E4 E5 E6 ရှင်သူလူတော်ပေါ်သမီးရဲ့ဒါလိုပဲသူက E1 တော့ရှိပါရဲ့သမီးရဲ့ E2 မရှိဘူး experience မရှိဘူး exposure သူ computer သုံးတတ်ပဲသမီးရဲ့အင်္ဂလိပ်စာကောင်းတယ်အစရှိတဲ့ ethic ကိုသူအလောက်ခံမှာပေါ့သမီးဟုတ်ကဲ့အဲ့ဒီ E6 E လုံးပြည့်စုံလို့ရှင်လုပ်ငန်းဝင်မှာအဆင်ပြေမယ်သမီးဟုတ်ပြီအဲ့ဒီ E တွေကိုခွဲစားကွန်ပျူတာထဲမှာထားပြီးတော့အပြင်မှာကျတော့ဆရာ R လေးရေးထားတယ် R reading R အထက်က E တွေကိုလှမ်းပြီးမြောက်တာပေါ့သမီးရဲ့ဟုတ်ကဲ့မြောက်တာစာဖတ်တဲ့သူကစာလဲဖတ်မယ်ကျောင်းသင်ပညာရေးလက်တက်မယ်ဆိုအစပွားသွားပြီပေါ့သမီးရဲ့မြောက်လိုက်တာသူက experience လည်းရှိတယ် reading လည်းရှိတယ်အစပွားသွားပြီပေါ့ဟုတ်ကဲ့ exposure လည်းရှိတယ် reading လည်းရှိတယ်အစတွေပွားပြီပေါ့သမီးဒါပေမဲ့ reading ကလူကိုအများကြီး improvement ဖြစ်စေဒါဖြစ်ရင်သမီးရဲ့ R0 ဖြစ်ရင်အကုန်မြောက်ရင်ကုန် E ဘယ်လောက်ရှိဟုတ်တယ်မြောက်လိုက်0ဖြစ်သွားဒါကြောင့်မလို့လူငယ်တွေကိုစာဖတ်ဖို့ဆရာပြောချင်တာအဲ့ဒါ life က improvement ဖြစ်တဲ့နည်းပဲသမီးလူငယ်တွေကို improvement ဖြစ်အောင် E6 E လုံးတက်နိုင်ရင်ရှာပါတို့ဆိုလို့ရှိရင်အသက်နဲ့ကြီးသွားပြီသမီးရဲ့တို့တွေညံ့နေတာတွေအများကြီးတို့မှာ experience တော့ရှိတယ် exposure ရှိတယ်ထူးခြားတာတော့ဆရာတို့မှာအင်္ဂလိပ်စာညံ့နေသမီးအသစ်ကိုအတိုင်းအတာတစ်ခုထိလေးစားလိုက်နိုင်ရမယ်ကြီးမှတည်ထားတော့ဒါလူငယ်တွေကိုဒီ covid ကာလမှာဒါလေးတင်လိုက်ရင်နောက်ကျရင်အများကြီးစိတ်ချမ်းသာတဲ့လူတွေဖြစ်နေဟုတ်ကဲ့ဆရာအဲ့တော့ဆရာခဏအင်္ဂလိပ်စာနဲ့ပတ်သက်ပြောလို့လေသမီးကဒီကနေဆရာကိုပြောချင်တာဆရာအင်္ဂလိပ်စကားဒီလောက်မရတာတောင်မှဆရာအများကြီးစာရေးလေးရေးခဲ့တယ်ပြီးလူတွေလည်းအများကြီးပဲဝုဒ္ဓတိုင်မျှဝေခဲ့ပြီးသားသမီးတို့တဲ့အများကြီးလုံးနိုင်တဲ့အတွက်ဒီကနေပြီးသမီးကအရန်ကျေးဇူးတင်ချင်တယ်ပြီးရင်သမီးကပို့ပြီးတော့လည်းတာဝန်ရှိလို့သတ်မှတ်တယ်ပေါ့နော်ဆရာပြောသလိုမျိုးအင်္ဂလိပ်စကားလေးလာခွင့်ရပြီးတော့အများကြီးပဲဖန်တီးမှုတွေပြုရမယ်အသိပညာဝုဒ္ဓတိုင်လည်းဒီတက်ပို့ပြီးတော့မျှဝေနိုင်အောင်ကြိုးစားမယ်လို့
ဒီကနေပြီးခံယူပါတယ်ဆရာပြီးရင်ပေါ့နော်အခုဆရာပြောလိုက်တဲ့ဒီ formula လေးကိုလေဆရာအခုရှင်းပြရင်လည်းတမီးတွေးနေရပေါ့လေလိုက်ပြီးတော့တွေးတဲ့အချိန်မှာဒီ formula ဆရာလူတရားရဲ့ဘဝမှာဒီကိုတောက်လျှောက်ပေါ့နော်ကိုဘယ်နေရာမှာဘယ်အချိန်မှာဥမာကိုကအခုအသက်25နှစ်အဲ့တော့အသက်25နှစ်မှာကိုပြန်ပြီးသုံးတက်လို့ရတယ်ငါဘယ်နေရာမှာအားနေနေလဲပြီးရင် target ထားပြီးတော့မှအကယ်၍များကိုက exposure အားနေတယ်ဆိုရင်ဒါ exposure ကိုပြန်ပြီးတော့မှအားကောင်းအောင်လို့ကျွန်တော်တို့ပြုပြင်လို့ရတယ်အင်္ဂလိပ်စာအားနေရဆိုလဲအင်္ဂလိပ်စာကိုပို့ပြီးတော့မှအားကောင်းအောင်လို့ကျွန်တော်တို့ပြုပြင်လို့ရတယ်အရန်လွယ်ကူပြီးတော့မှရိုးရှင်းပြီးတော့ကောင်းမွန်တဲ့ပေါ့နော်formula တစ်ခုတစ်ချိန်တည်းမှာပဲတမီးဆိုရင်အခုကတမီးရဲ့ company အတွက်ဆရာရဲ့အလုပ်ခန့်ရတယ်အခုဆရာရှင်းပြရင်လည်းတမီးကဒီအလုပ်ခန့်တဲ့အချိန်မှာငါဒီ formula လေးကိုသုံးလို့ရတယ်ဆိုပြီးတော့မှပေါ့နော် idea လေးတစ်ခုပွင့်သွားတယ်ပေါ့လေဆရာအဲ့ကြောင့်တမီးတို့ကအစိုးဆုံးမှာကိုယ့်အတွက်တင်3ရုံလို့မကဘူးကိုနဲ့ပတ်သက်တဲ့သူတွေကိုကိုကလေးလာတဲ့အချိန်မှာလည်းဆရာတမီးတို့ကအိမ်အောင်ပြတာတောင်မှဒီချက်တွေနဲ့ဒီ formula နဲ့လူရှာလို့ရတယ်လို့တမီးကတွက်တယ်အခုတမီးကအလောက်ခန့်နေရသူဆိုတော့အလောက်ခန့်တဲ့အချိန်မှာဒီလိုတွေဤချလုံးမှာဘယ်အားနဲ့နေလဲဘယ်အားတာလဲကိုယ်လုံးနဲ့ကြိုက်လားဆိုတော့တမီးကြည့်မယ်ပေါ့နော်ပြီးအိမ်အောင်ပဲရွေးတဲ့အချိန်မှာလည်းဒီဤချလုံးနဲ့တစ်ခုချင်းစီကြည့်ပြီးတော့မှကျွန်တော်တို့ကလူကိုရွေးချက်လို့ရတယ်လို့လည်းတမီးက idea ရပါတယ်ဆရာဒီပါတမီးဟုတ်ကဲ့အဲ့တော့ဒီ formula ကိုအသေးစိတ်ရှင်းပြပြီးတော့မှသင်ကြားပေးရတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်အဲ့တော့အခု session ကတော့သမီးတို့တွေmy favorite question တွေပေါ့နော်ဆရာကိုသမီးကပေါ့ပါပဲသမီးမေးချင်တဲ့မေးခွန်းလေးတွေမေးလို့ရမယ် session ဖြစ်ပါတယ်အဲ့တော့သမီးမေးချင်တဲ့မေးခွန်းကတော့ဆရာကသမီးကိုဘယ်လိုစသိရလဲပြီးရင်သမီးကိုဘာအကြံဉာဏ်တွေပေးချင်သေးလဲဆိုတော့သမီးမေးချင်ပါတယ်ဆရာပထမဦးဆုံးဖြည်းအောင်သတိထားမိတော့ online ပေါ်မှာသတိထားမိတာဟုတ်ကဲ့ဆရာသမီးရဲ့ video file လေးကိုသူများတွေ share လို့ဆရာကြည့်မိတာပေါ့နော်သမီးကစပြီးတော့စကားပြောတယ်ကဒီလိုပေါ့အခန်းထဲမှာပြောတာမဟုတ်ဘူးသမီးကဒီကြောင်းတစ်ကြောင်းလာမြက်ခင်းစိမ့်ပေါ်မှာလက်ခုပ်လေးတီးပြီးတော့တော်လက်ဝင်ပြီးတော့သမီးရဲ့ motivation နဲ့ပတ်သက်တဲ့လူငယ်တွေပေါ်မှာသမီးပြောတဲ့အမူအရာလေးရောစကားလုံးရောအင်္ဂလိပ်လိုသုံးနှုန်းတာရောနောက်ပြီးဒီ online ပေါ်မှာကျတော့အချိန်သုံးစွဲပုံရောသမီးကအချိန်တိုဆိုတာသမီး9မိနစ်6မိနစ်9မိနစ်စာလေးမှာသမီးပြောချင်တာကိုချစ်လစ်ထိထိမိမိပြောတာလေးကိုတွေ့ပြီးတော့သမီးကိုသတိထားမိတာဒီနေရာမှာပြောချင်တာပေါ့သမီးရဲ့သမီးစိတ်မဆိုးနဲ့နော်သမီးကိုမြင်သတိထားမိတာသမီးကိုလှတယ်ဆိုရင်စိတ်နဲ့ဆရာတို့ကသတိမထားမိဘူးသမီးဟုတ်ကဲ့ဆရာသမီးကလှတဲ့မိန်းကလေးတွေတော့မပါဘူးမြင်ချင်းသမီးရဲ့တည်ကြည်မှုနဲ့ရဲရဲမှုဆရာသဘောကျတယ်တည်ကြည်တယ်ရဲရဲနဲ့ပညာတတ်တယ်နော်သမီးရင်ထဲမှာလူငယ်တွေသမီးနဲ့ရွယ်သူတွေကိုသမီးက exposure လေးတစ်ခုပေးခြင်းတယ်အဲ့ဒီတတ်တီကိုဆရာကြိုက်တာဒီနေရာမှာကြုံလို့ပြောအောင်မယ်သမီးဆရာတို့ကြားမှုတဲ့စကားပုံလေးပေါ့သမီးအလှတရားနဲ့လူအကြီးအချင်းမတူဘူးသမီးအခုဆရာဘာအင်ကြီးဝတ်ထားလို့အယောင်ဘာယောင်လို့ဆရာမေစုအင်ကြီးဝတ်ထားတာပါဆရာဒါပေမဲ့အင်ကြီးအနဲ့ရောင်ပေါ့သမီးဟုတ်ပြီအင်ကြီးအနဲ့ရောင်ဝတ်ထားတယ်ဆိုတာသမီးမျက်စိနဲ့မြင်ရတာသမီးအခု lighting နေပိတ်လိုက်ပြီဆိုသမီးအင်ကြီးအနဲ့ရောင်ရှိမှမသိတော့လိုရင်းပြောချင်တာအလှတရားဆိုတာအလင်းရောင်ရှိမှခံစားလို့ရတာသမီးလူရဲ့အရေးအချင်းကအလှအလင်းရောင်အလင်းအမောင်မလိုဘူးသမီးအလင်းရောင်အောက်မှာသာခံစားလို့ရတဲ့အလှတရားနဲ့အလင်းအမောင်မရွေးတဲ့လူအရေးအချင်းဘယ်အောင်တန်ဖိုးထားမလဲဖြိုးအောင်မှာကျတော့အလင်းအမောင်မရွေးတဲ့လူအရေးချင်းတရားကိုဆရာကသတိထားမိတာဒါသမီးကိုသတိထားမိတဲ့အကြောင်းပြောတာပါသမီးရဲ့ဟုတ်ကဲ့ဟုတ်ဒါ tip ပေါ့နော်သမီးကိုဘာကြံပေးခြင်းလဲသမီးကိုဘာကြံပေးခြင်းလဲလို့မေးရင်တော့ဆရာကဒီချိန်မှာတော့ဘာမှအကြံဉာဏ်ပေးစရာမရှိသေးဘူးသမီးဟုတ်ကဲ့ဆရာသမီးတို့လူငယ်တွေကိုဆရာတို့အတူယူပြီးအားကြနေတဲ့အတွက်တကယ်လို့ဆရာအကြံဉာဏ်ပေးစရာကြုံရင်ဆရာအကြံဉာဏ်ပေးပါမယ်ဟုတ်ကဲ့ဒီနေရာမှာတော့သမီးတို့အပြုမှုလောက်ကင်ဆောင်ရဲ့ပုံတွေကိုငါတို့ကလူကြီးဖြစ်ပြီးလူငယ်ထမ်းသင်ယူနေရတဲ့အတွက်ပါဟုတ်ကဲ့ဆရာကျွန်တော်မေးဖို့တစ်ခုမေးလို့ရပြီဟုတ်ကဲ့ဆရာကျေးဇူးများတင်ပါတယ်သမီးကိုအချိန်မရွေးဖုန်းဆက်ပြီးတော့မှအကြံဉာဏ်ပေးပါဆရာပြီးပေါ့နော်အားလုံးကိုလည်းဒီကနေပြီးတော့မှဆရာအရန်လူငယ်ဆန်ပြီးတော့မှ flexible ဖြစ်တာလေးကိုလည်းပြောချင်ပါတယ်ဒါဆရာဆိုရင်လည်းပေါ့နော်ဖြိုးတို့တွေကဒီဗီဒီယိုတွေရိုက်မယ်အင်တာနက်ပေါ်မှာဒီလိုဆိုပြောတဲ့အချိန်မှာဆရာအရန်ပဲ okay စိတ်ဝင်စားရတယ်ပေါ့နော်သမီးကအဲ့လိုမျိုးမျောလေးထားလို့ဆရာရဲ့ဆရာအသက်ကြီးပြီဆိုတော့ငါဒါလေးလောက်ခိုင်းရပါမလားဆိုဆရာသမီးတက်တော်မှရှင်းတယ်အတော့လက်သေးရပေါ့နော်အဲ့ဒါကိုလည်းသမီးကလူငယ်တွေကိုပေါ့နော်ဒါသိစေချင်တယ်ပေါ့နော်ကျွန်တော်တို့ဆရာကြီးဆရာမကြီးတွေကိုတခါလေတိုက်တော့အင်တာနက်ကတော့တုံးချင်မှာမဟုတ်ပါဘူးဆိုတော့ no သမီးတို့တက်တော်မှဆရာတို့ကိုစိတ်ဝင်စားနေဆိုတာသိတော့အရန်ဝမ်းသာပြီးတော့မှလည်း
အရန်ကိုကျေးဇူးတင်ကြတယ်ဆရာတပည့်တို့ကထင်လို့ငါတို့လူကြီးတွေကအသက်ကြီးလေလေလူငယ်နဲ့ပေါင်းကျင်လေလေပဲတမီးကောင်းတယ်ဆရာတမီးတို့လူငယ်ရဲ့ဝဲတမ်းပါဆရာโอเคအဲ့တော့ဆရာတမီးမေးခွန်းလေးတွေကတော့ဒီလောက်ပါပဲတခြားပေါ့နော်ဆရာရဲ့ပြိသက်တွေဆရာရဲ့တပည့်တွေမေးထားတဲ့မေးခွန်းလေးတချို့ရှိရဲအဲ့ဒါလေးကိုတမီးကဖတ်ပြချင်ပါတယ်အဲ့ဒီကပထမဆုံးနံပါတ်1မေးခွန်းကကြတော့ပေါ့နော်ဆရာသူကဆရာရေးတဲ့ဆရာသမီးရဲ့ idol ပါတဲ့ပြီးမင်္ဂလာပါပေါ့နော်သမီးရဲ့စာလေးကိုလည်းမကြော်သွားပါနဲ့တဲ့မဖြိုးရတခြားလေးမေးပေးပါတဲ့အဲ့တော့ဆရာအနေနဲ့တဲ့အခုပေါ့နော်သမီးကတဲ့တခုခုလုံးမယ်ဆိုရင်တစ်ဖက်သားလူကိုအရန်တွေးလုံးပြီးတော့မှသူတို့ဘလို့ထင်မလဲဆိုတဲ့အတွေးကလွှမ်းမိုးနေပြီးတော့မှဘာမှသိပြီးတော့မလုပ်ဖြစ်ဘူးပေါ့နော်ဒါကြောင့်မလို့အဲ့လိုမျိုးသူများဘာကိုတွေးနေမလဲဆိုတဲ့အတွေးကိုဘလို့မျိုးကြော်လွှမ်းရမလဲတဲ့ဆရာဒါဖြစ်ရင်ဆရာစကလုံးလှလှလေးပြောမယ်မနက်ခင်းမှာပွင့်ရမယ်ပန်းကလေးကပွင့်လိုက်ပါပန်းစင်သူရှိမရှိနန်းရှိုက်သူရှိမရှိပန်းကလေးရဲ့တာဝန်ပွင့်ရမယ်တာဝန်သာဖြစ်တယ်မနက်ခင်းကိုကိုယ့်ရဲ့ပွင့်ဖက်ကိုယ့်ရဲ့ရနတ်နဲ့လောကကြီးကိုကြိုးစိုးဖို့သာဖြစ်တယ်ကိုယ့်ကိုသတိပြုပြီးသူရှိမယ်သတိမပြုမိသူရှိတယ်လောကကြီးကိုအကဲပဲခတ်လိုက်ပါလောကကြီးရဲ့အလွှမ်းမှုမခံပါနဲ့ဒီတိုင်းမဲ့သမီးကောင်းကင်မှာရှိတဲ့နေမင်းကြီးကိုကြင့်ကြံပါနေမင်းကြီးရဲ့အလုပ်ဟာသူ့အလုပ်ကိုသူလုပ်တယ်အလင်းနဲ့အနှွေးဓာတ်ကိုပေးတယ်ပူလိုက်တာလို့ဝေဖန်ဘသူတွေဝေဖန်ပါစေသူ့တောင်းဟာပူဖို့မဟုတ်ဘူးအလင်းဓာတ်နဲ့အနှွေးဓာတ်ပေးဖို့လူတွေကိုအိယာထဖို့နှိုးဆော်ဖို့အချိန်တိုင်းအနောက်ဘက်ကိုငုံရှိုးသွားလို့လေနေမင်းကြီးကဝမ်းမနေတယ်လို့ကိုယ့်အလုပ်ကိုလုပ်ပါဒီတိုင်းမှာပဲသမီးမနက်ခင်းတေးဆိုတဲ့ငှက်ကလေးတွေလို့ပေါ့နားစင်သူရှိသည်ဖြစ်စေမရှိသည်ဖြစ်စေငှက်ကလေးတွေကတေးဆိုမြဲပါပဲတော့လောကကြီးကိုအကဲပဲခတ်ပါလောကကြီးအလွှမ်းမှုမခံပါနဲ့ဒါမှတို့တွေရှေ့ကိုခြိတက်လို့ရှေ့ကိုလိုချင်တဲ့ပန်းနိုင်ကိုဖြောင်းဖြောင်းရှောက်လို့ရမှာပါဟုတ်ကဲ့ပါဆရာစကားလုံးလေးအရင်ကောင်းပါတယ်လောကကြီးကိုအကဲပဲခတ်ပါအလွှမ်းမှုမခံပါနဲ့ဆိုတဲ့စကားလုံးလေးကအရင်ဟတ်ထိပါတယ်အဲ့တော့နောက်ထပ်မေးခွန်းတစ်ခုကတော့ဆရာဒါညီမလေးတယောက်ကထပ်မေးထားတာပေါ့နော်ညီမလေးက तू ကအဓိကပြောချင်တာကတော့ overthinking ပေါ့လေအတွေးလွန်နေတာပေါ့လေ तू က relationship မှာပေါ့နော်ဒါ तू ကသူ့ရဲ့အကောင်လေးနဲ့ပေါ့နော်သူ့ရဲ့အိမ်အောင်ဘက်နဲ့ဆက်ဆံရေးမှာတဲ့သမီးကအရင် serious ဖြစ်ပြီးတော့မှအမြဲတမ်းပဲသူ့ကိုလိုက်ပြီးတော့မှတခုမကြံပေါ့နော်ချုပ်ချယ်တဲ့အချိန်မှာတစ်ဖက်လူကအနေကျက်တယ်ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့မှ तू ကိုယ်တိုင်ကလည်းမတက်မတာဖြစ်ပြီးတော့သူ့ရဲ့relationship မှာလည်းအဆင်မပြေဘူးပေါ့နော်ဒါကြောင့်မလို့အရန်စိတ်ပူလွန်းတာတွေအတွေးလွန်တာတွေကိုဘယ်လိုမျိုးကြော်လွှားရမလဲတဲ့ဆရာအိမ်တော်ရေးနဲ့ပတ်သက်ရင်သင်္ချာစကားနဲ့ပြောချင်တယ်ဟုတ်ကဲ့ဆရာကဲသမီးဖြေချင်သမ်းပါ24ရအောင်သမီးဘယ်လိုအလီတွေမြောက်လို့ရလို့ဆရာသမီးကိုရက်တယ်ခွဲ24ရအောင်ဆိုရင်တင်းနဲ့24နဲ့မြောက်လို့ရမယ်ရတယ်ဟုတ်ကဲ့တင်းနဲ့24တင်းနဲ့စပြောမယ်တင်းနဲ့24ပြီးရင်3နဲ့ဆရာအဲ့ပေါ့2နဲ့7နဲ့တင်းနဲ့7နဲ့ဟုတ်တယ်ဆရာ3နဲ့8ပေါ့3နဲ့8ပေါ့ဟုတ်တယ်နော်3နဲ့ပြီးရင်4နဲ့6နဲ့ဟုတ်တယ်ဆရာ6နဲ့4နဲ့ဒီ4ခုရှိတယ်ဟုတ်ကဲ့ဆရာဒီ4ခုပဲရှိတယ်နော်တင်းနဲ့24မြောက်လဲ24ပဲ2နဲ့7နဲ့မြောက်လဲ24ပဲ3နဲ့8နဲ့မြောက်လဲ24ပဲနောက်တစ်ခုက4နဲ့6နဲ့မြောက်လဲ24ပဲချစ်သူတွေအိမ်တော်ဘက်တွေမှာကိုက24ဖြစ်ဖို့အတွက်24ကိုကြီးလွှမ်းမိုးပြီးသူ့ကိုတစ်ဖက်ပေးထားရင်ပဲလှမှာလေတပည့်ရေတိုးတက်အောင်လို့အကောင်းဆုံးကတော့6လေးလီ24ရာအကောင်းဆုံးပဲသူ့ကိုနားလည်ပေးပါသူ့ကို6ဆလောက်နားလည်ပေးပါ4ဆလောက်ပဲချုပ်ချယ်ပါအပြန်အလှန်ပြောတာတော့တမီးဟုတ်ကဲ့ဆရာသူ့ပေါ်မှာနားလည်မှု6ဆလောက်ပေးလိုက်ပါ4ဆလောက်ကတော့ကိုချစ်ချင်းပြဖို့အတွက်တော်လေး4ဆလောက်ပဲတူပါ6ဆထိမတူပါနဲ့83ဒီလည်းဆရာမကြိုက်ချင်ဘူးတမီးသိလားဟုတ်ကဲ့ဆရာသူ့လွတ်လပ်မှုတွေ8ဆလောက်ပေးပြီးတော့တဝင်းတုံမှုတို့ဘာ3ဆကြလည်းနဲလွန်းနေဆိုလိုချင်တာ24ရဖို့အတွက်6လေးလီ24ကိုဆရာအကြိုက်ဆုံးပဲဟုတ်ကဲ့ဟုတ်ပြီလား6ခုကတော့သူ့ဘက်ကစဉ်းစားပေးမယ်4ခုကိုအတွက်စဉ်းစားမယ်ဒါကတော့အိမ်တော်ဘက်တွေအတွက်အကောင်းဆုံးပဲကျွန်တော်ကိုချစ်သူနဲ့ပတ်သက်ပြီး serious တအားကြီးမဖြစ်ပါနဲ့သူ့ကိုယုံကြည်မှု6ဆပေးလိုက်ပါမယုံကြည်မှုကိုယ့်ဘက်က4ဆလေးပဲထားပေးပါဒါဆိုတာရတဲ့အိမ်တော်ကြီးတာရတဲ့ချစ်သူတာရတဲ့လူမှုဆက်ဆံရေးဖြစ်တယ်24တလီတော့မလုပ်နဲ့ပေါ့ယုံကြည်မှု24စာကြီးပေးပြီးထားရလဲသမီးပြန်ဆက်ဆံရခက်ဟုတ်တယ်ဆရာကောင်းတာတော့6လေးလီ24ရတော့အကောင်းဆုံးပဲအိမ်တော်ရေးမှာတော့6လေးလီအကောင်းဆုံးပဲ
6လေးလေးကောင်းဆုံးပဲဟုတ်ကဲ့ပါဆရာကြီးဆရာခဏခဏတင်ချာနေမေးတော့တမီးတို့တင်ချာတွေကဟိုသူ့ရဲ့ကျောင်းကပြန်သွားတာတွေပေါ်ကုန်ပြီပေါ့နော်ဆရာအဲ့ဒါမှတ်ထားမိပါမယ်ဆရာ6လေးလေး24အကောင်းဆုံး formula ပါအဲ့တော့တမီးတို့ရဲ့နောက်ဆုံး final question ရောက်ပါပြီဒါနောက်ဆုံး final question တွေကတော့တမီးတို့ thought leader ရဲ့ final question 3ခုပေါ့နော်အဲ့ဒီပထမဆုံး number 1 question ကတော့ဆရာရဲ့အကယ်၍ဒါဆရာအနေနဲ့ဘေးပုံကြီးတစ်ခုမှာပေါ့နော်လူငယ်တွေအတွက်ဆရာရဲ့ဒါစာဖတ်ပရိသတ်တွေအတွက် message တစ်ခုကိုပေးထားမယ်ဆိုရင်ဆရာအဲ့ဘေးပုံကြီးမှာဘာ message ကိုရေးထားချင်ပါတယ်ဆရာလိုရတူရှင်းမဲ့ဖြစ်မယ်နော်ဟုတ်ဆရာဘယ်ပုံကြီးမှာလေဘယ်ပုံကြီးထားပြီးတော့စာတန်းလေးသာရေးလို့ရမယ်ဆိုဆရာရေးခြင်းနဲ့စာတန်းတစ်ကြောင်းရှိတယ်တမီးတစ်ကတော့လူတယောက်ရဲ့ဖုံးတကိုးဆိုတာအလုတ်လုတ်ချင်းပဲနောက်တစ်ကြောင်းရေးခြင်းသေးတယ်အပြောနဲ့ကဲ့ရဲ့ဓာတ်သူတွေကိုအလုတ်နဲ့အနိုင်ယူရမယ်ဒီနှစ်ကြောင်းပဲရေးခြင်းတယ်လူတယောက်ရဲ့ဖုံးတကိုးဆိုအလုတ်လုတ်ချင်းပဲအပြောနဲ့ကဲ့ရဲ့ဓာတ်သူတွေကိုအလုတ်နဲ့အနိုင်ယူရမယ်ဆရာအဲ့ဒါပဲရေးခြင်းတယ်အဲ့ဒါဆရာဘဝရဲ့ဆောင်ဖို့ပဲဟုတ်ကဲ့ဆရာဟုတ်ကဲ့ပါအဲ့တော့နောက်ထပ်မေးခွန်းတစ်ခုကတော့ဆရာရဲ့အခုချိန်တွင်းမှာပေါ့နော်ဆရာအနေနဲ့နောက်ထပ်တစ်လပဲကျွန်တော်လောကကြီးမှာရှိရမယ်ဆိုရင်ဒီတစ်လအတွင်းမှာဆရာဘာတွေလုပ်သွားချင်လဲပေါ့နော်ဆရာဒီတစ်လအတွင်းမှာဆရာလုပ်ချင်တာတော့ဆရာဖန်တီးချင်တာလေးတွေရှိဟုတ်ဆရာအဲ့တော့ပြီးအောင်ဖန်တီးချင်တယ်တစ်လသာအသက်ရှင်သားမယ်ဆိုရင်ဆရာကစာရေးနေမယ်အလုပ်လုပ်နေဆရာရေးချင်တဲ့စာတွေရှိတယ်အခုသမီးရဲ့38ဖြာမင်္ဂလာအကြောင်းကိုဆရာလူတွေအများကြီးရေးကြတယ်38ချက်ကိုအဲ့ဒါကိုဆရာလူငယ်တွေနားလည်အောင်ပုံသဏ္ဍာန်တစ်မျိုးနဲ့ပြန်ရေးချင်တယ်ဝတ္ထုဆန်ဆန်ရတဆန်ဆန်အဲ့လိုစာတွေလေအဲ့လိုစာတွေဆရာရေးချင်တယ်အခုလဲရေးနေတလသာနေရမယ်ဆိုလူရင်းပြောမယ်တလသာအသက်ရှင်တန်တော့မယ်ဆိုရင်ဆရာကတော့စာတွေဖတ်နေအောင်ပါစာတွေရေးနေအောင်ပါဘယ်သူတွေဖတ်မဖတ်တို့ကတော့ရေးနေအောင်ပါဒါတွေခြံထားခဲ့တစ်ချိန်ချိန်မှာကိုဘယ်လိုလူဖြစ်တယ်ဆိုတာဒီစာအုပ်တွေကတို့အကြောင်းထပြောလိမ့်မယ်တစ်ချိန်ချိန်မှာဟုတ်ကဲ့ပါဆရာအဲ့တော့နောက်ဆုံးမေးခွန်းကတော့ဆရာအခုဒီဗီဒီယိုကနေပြီးတော့မှပေါ့နော်လူတစ်ယောက်ကိုရွေးချယ်ပြီးတော့ကျေးဇူးတင်ရမယ်ဆိုရင်ဆရာဘယ်သူ့ကိုကျေးဇူးတင်ချင်ပါလဲဆရာနားထောင်နေတဲ့သူတွေကတော့အမေတို့တွေးမှထင်တော့ဥပမာအမေကိုကျေးဇူးတင်တယ်လို့အဖေကိုကျေးဇူးတင်တယ်လို့ဆရာကိုကျေးဇူးတင်တယ်လို့တို့လည်းဒီလိုအဖေမျိုးကိုအသက်40 50လောက်ဆိုဖြေကောင်းဖြေအခုတို့ပြောင်းသွားပြီခဏနေတည်တော့မယ်ဘသူ့ကိုတွေ့ကြတယ်လဲဆိုလို့ရှိရင်လေကိုဖြစ်နိုင်တာပဲတန်းတာမယ်ဟုတ်ဆရာလေးဟိုဖះကိုတွေ့ချင်တယ်ဟုတ်ကဲ့ဆရာဖះကိုတွေ့ချင်တယ်ဆိုတာပြန်ပြီးရှင်တယ်ဖះကိုတွေ့ချင်တာမဟုတ်ဘူးကိုယ်စိတ်ထဲမှာဖះကိုထည့်ထားပြီးတော့အဲ့လိုပဲရှင်းတန်းချင်တယ်ကိုယုံကြည်တဲ့ဖះပေါ့နော်တို့ကဗုဒ္ဓဘာသာဆိုတော့ဖះကိုရင်ထဲမှာထားပြီးဖះအဆုံးမအတိုင်းနေတဲ့လူတယောက်ငါဖြစ်ခဲ့ပါလားဆိုတဲ့စိတ်နဲ့ဖះရှင်မှာပြုံးပြုံးလေးနေချင်တယ်ဆရာပြောတဲ့စကားတစ်ခွန်းရှိတယ်လေလက်ညှိုးညွှန်ရာစေစားနိုင်တဲ့ရှင်ဘုရင်ကြီးပဲဖြစ်ဖြစ်သုံးမကုံဖြုံးမကုံနဲ့မဟာတထေးမင်းပဲဖြစ်ဖြစ်အရာရာကိုတိတက်နှက်ဆက်တဲ့မဟာပညာကျော်ကြီးပဲဖြစ်ဖြစ်လောကအကျိုးအများအကျိုးမတည်ဘိုးသေးတဲ့၍မင်းဟာဖျားရှိမှာတုံညလို့ဆိုစကားဆရာပြောခဲ့ဘူးဆရာကတော့ရင်ထဲမှာဖျားထည့်ပြီးတော့ဆရာအသက်ထွက်ချင်တာပဲဖျားကိုစိတ်ထဲကမြင်ပြီးတော့ဆရာအသက်ကလေးထွက်သွားခြင်းဟုတ်ကဲ့ဆရာတောင်းတာလားအဲ့ဒါပဲအဲ့တော့မိကုန်းတွေကိုအကုန်လုံးဖြည့်ပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ဒါပေမဲ့ live ကောင်ပြီးသေးပါဦးနော်ဆရာနေပြီးတော့မှအားလုံးအတွက်ထပ်ပြီးတော့မှဆိုပြမဲ့တခြင်းတစ်ပုဒ်လေးကြံပါသေးတယ်ဒါအဲ့တော့ဆရာအနေနဲ့တခြင်းဆိုဖို့ရှာ ready ဖြစ်ပြီလားဆရာရေဆရာတခြင်းဆိုဖို့ရှာအတွက်ပြင်ဆင်နေတဲ့အချိန်မှာတမီးရအားလုံးကိုဒီကနေပြီးတော့မှဆရာကိုကျေးဇူးတင်ချင်ပါတယ်ဆရာရဲ့စာတွေဆရာရဲ့ဟောပြောပွဲဟိုပေါ့နော်ဟောပြောတဲ့ဗီဒီယိုတွေကြောင့်မလို့တမီးတို့လူငယ်တွေဒီအရန်ကိုစိတ်ခွန်အားရတဲ့အပြင်ဟိုပေါ့နော်ဒါကိုယ့်ရဲ့နိုင်ငံအတွက်ကိုယ့်ရဲ့လူမျိုးအတွက်အများကြီးလုံးရအောင်မယ်ဆိုတဲ့ခံစားချက်တွေတဖွာဖွာဖြစ်တယ်ပေါ့နော်ဒါကြောင့်မို့လဲဆရာကိုဒီကနေပြီးတော့မှကျေးဇူးအရန်ကိုတင်ချင်ပါတယ်ပြီးရင်လည်းနောင်ကြရင်လည်းဆရာနဲ့ပတ်သက်ပြီးတော့မှပေါ့နော်တမီးတို့တွေလူငယ်တွေဒီတက်ပို့ပြီးတော့မှဆရာရဲ့အတွေးခေါ်တွေလေ့လာလို့ရအောင်လို့ဒါသမီးတို့စကားလည်းပြောထားပါတယ်အင်တာနက်ကနေပြီးတော့မှမဖြိုးနဲ့ဆရာနဲ့အတူတူ collaboration လုပ်ပြီးတော့မှပေါ့နော်ဆရာရဲ့စာတွေကိုထပ်ပြီးမျှဝေဖို့ရှာအတွက်ဖြိုးတွေအလုပ်လုပ်နေပါတယ်အဲ့ဒါလေးကိုလည်းလူငယ်တွေစောင့်ကြည့်ထားပေးပါဆရာရဲ့ page ကိုလည်းမဖြိုးလို့ပေါ့နော်ဒါတေချာပြန်လဲပြီးတော့မှပြင်ဆင်နေပါတယ်အဲ့တော့ဆရာရဲ့ page ကဒါဟိုနောက်နေ့ကျရင်အဖြိုးတို့ကဆ
ဆရာရဲ့ page ကိုတေချာလေးပြန်ပြီးတော့ announce လုပ်ပါမယ်အခုလက်ရှိဆရာရဲ့ page တွေကတော့ဆရာကိုင်းနေတာမဟုတ်သေးပါဘူးလို့ဒီကနေပြောရင်းနဲ့မှာဆရာနောက်ဆုံးဆိုပြမယ်တခြင်းလေးကိုအားလုံးတူတူနားထောင်ကြပါရရှင်ဆရာ ready လားဆရာအေးရပြီ okay သမီးရပြီဟုတ်ကဲ့ဆရာဟုတ်ကဲ့ပါရှင်နောက်ဆုံးဆိုတော့ဆရာမျိုးကြီးတခြင်းဆိုပြခြင်းတယ်ဟုတ်ကဲ့ဆရာတခြင်းတော့လူငယ်တွေလည်းကြားလို့လူငယ်တွေလည်းကြိုက်တယ်ခေါင်းစဉ်ကညီလေးတဲ့ရေးတာတေးရခနဲ့လူရဲ့ဘဝကခဏတာမိကြောက်တစ်ခုလိုပါတနေ့နေ့ချတော့ပြဖို့ဖြစ်မှာကိုဆိုင်ခဲ့ဘူးတဲ့တမိုင်းတွေသာတနေ့တီလာမှာမင်းချောင်းအားလုံးပြောမစီဖို့ကွာဘဝကအမြင့်မြင့်ရှိရလေဘိုးနေချတတ်ပါစေဘရောမရှုံးညီလေးရာတနေ့နေ့မင်းချောင်းပြောချိန်မှာလူတွေဝမ်းမြောက်ရစေပါကိုရဲ့တမိုင်းချောင်းကိုလာရေးပါအောင်မြင်မှုကြီးကြီးမားမားမရခြင်းနေပါလူတွေကိုမင်းချောင်းမြဲရင်မချစေနဲ့ပေါ့ကွာရန်သူတစ်ထောင်လဲချဖို့မင်းမစွမ်းနိုင်လဲကွာလူတယောက်ကိုဆွဲထူပါနောက်ကျော်ကိုဓာတ်နဲ့ထိုးလဲပြုံးပြလိုက်ပါအဖေဆုံးမစကားမြင်နာထောင်ပါညီလေးရာလူတွေရဲ့ချီးမွမ်းခြင်းနဲ့ကဲရဲ့ခြင်းကအားလုံးခဏရီပါဘဝကအနည်းငယ်ရှိတယ်ဟိုနေချတတ်ပါစေဘရောမမရှုံးဘူးဒီလေးရာတနေ့နေ့မင်းအကြောင်းပြောချင်တာလူတွေဝမ်းမြောက်ရစေပါကိုရဲ့တမိုင်းကြောင့်ကိုလာရေးပါအောင်မြင်မှုကြီးကြီးမားမားမရခြင်းနေပါလူတွေကိုမင်းချောင်းမြဲရင်မချစေနဲ့ပေါ့ကွာရန်သူတစ်ထောင်လဲချဖို့မင်းမစွမ်းနိုင်လဲကွာလူတယောက်ကိုဆွဲထူပါနောက်ကျော်ကိုဓာတ်နဲ့ထိုးလဲပြုံးပြလိုက်ပါဖေဆုံးမစကားမြဲနာထောင်ပါညီလေးရာလူတွေရဲ့ချီးမွမ်းခြင်းနဲ့ကဲရဲ့ခြင်းကအားလုံးခဏရီပါအောင်မြင်မှုကြီးကြီးမားမားမရခြင်းနေပါလူတွေကိုမင်းကြောင့်မြဲရင်မကြစေနဲ့ပေါ့ကွာရန်သူတစ်ထောင်လဲချဖို့မင်းမစွမ်းနိုင်လဲကွာလူတယောက်ကိုဆွဲထူပါနောက်ကျော်ကိုဓာတ်နဲ့ထိုးလဲပြုံးပြလိုက်ပါအဖေဆုံးမစကားမြဲနာထောင်ပါညီလေးရာလူတွေရဲ့ချီးမွမ်းခြင်းနဲ့ကဲရဲ့ခြင်းကအားလုံးခဏရီပါ Okay ရန်ကောင်းပါလေဆရာကြီးကျေးဇူးများကြီးတင်ပါတယ်အဲ့တော့အားလုံးပဲအချိန်ပေးတဲ့တော့လီဒါ program ကိုစောင့်ကြည့်ပေးတဲ့သူတွေအားလုံးကိုလည်းကျေးဇူးတင်ပါတယ်နောက်ထပ်ဘက်တွေမှာပြန်လည်စုံစည်းပါမယ်လို့ပြောရင်းနဲ့မှအားလုံးပဲဘိုင်မှာဆရာကြီးဘိုင်မှာရှင်ကျေးဇူးများကြီးတင်ပါတယ်ဆရာဘိုင်မှာအားလုံးမင်္ဂလာပါအားလုံးမင်္ဂလာပါ